အောင်တခုလာစပြိတိုင်ဘယ်နှရဲ့ရောက်ပြီလဲသာနသူလာစ31ရက်ရကြကာလ7နာရီအချိန်ကစတင်လို့ကျိမယောမြို့မြတ်စွာဘုရားကိုရမြတ်ကြီးရဲ့စေတီရင်မြန်မာဆင်ကျင်းပါတဲ့တဇောင်းတော်ကြီးအတွင်းမှာဆင်ကျင်းပါတဲ့သီရကုဓမ္မသဘင်ကိုယခုခါမေတ္တာသီသမေတ္တာပဒနာနဲ့စတင်ပွက်လက်ပါပြီဓမ္မသဘင်ပွဲအားခရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်တကွ31ဘုံအယဆင်မြဲ့အနန္တစัจ java လာ၌ရှိကြကုန်သောအနန္တတ္တဝါတွေဘေးရခသိကင်းငြိမ်းကြပါစေဆေးရခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေပြန်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီ။ဘုန်းကြီးတို့ဓမ္မသဘင်စတင်ဖွင့်လိုက်ပြီဆိုလို့ကျင်ညာလိုက်တဲ့အချိန်ဘုန်းကြီးနိုင်ကြီးကအချိန်နိုင်တဲ့မိနစ်20ဖြစ်သွား။ကျိမရောဆိုတဲ့ဒီမျိုးဘုန်းကြီးတို့အခောက်ပေါင်းတရားစင်တစ်မနည်းဘူးရောက်တာ။တခါမှတရားမဟောပြဘူးဒီကနေ့မှအခုမှဟောပြကျဲ့ပင်ကျဲ့တော်လည်းပဲမရောမိဘူးပေါ့လေဒီနေ့တော့ဩစတြေးလျနိုင်ငံဆစ်ဒနီရောက်တဲ့ဘုန်းကြီးဥနန္ဒိယကတပည့်တော်တို့ရဲ့အရာဆိုတော့ကြောက်ပါအောင်ဆိုတာနဲ့ဥနန္ဒိယပြင်လာတော့ကျဲ့မရောမှာကျဲ့လဲကျဲ့တယ်ပေါ့လေရောလဲရောသွားပြီသက်ဆောင်ပြကိုရမြကြီးဘုဖို့ဘုန်းကြီးတော့အချိန်ချင်းအခေါက်ခေါက်ရောက်ပူတာရောက်ရမကတိဗျာနာမှာထန်သီးနဲ့ထင်ရစားသွားတယ်လေအခါတော်များကုရညာနေဆောင်ရောက်လာတော့ထန်သီးမစားတော့အင်ဒိုနီးယားနိုင်ငံရဲ့ဘာလီကျွန်းအဲဘာလီမဟုတ်ဘူးဂျာဗာကျွန်းဘောရဘူဒုဆိုတဲ့ဇေရီတော်ကြီးတစ်ခုရှိတယ်အဲ့ဒီဘောရဘူဒုနာမှာဗုဒ္ဓမွန်ဒုတ်မကားတဲ့ဗုဒ္ဓမန္တပါပဲအဲ့ဒီကျောင်းကြီးထဲမှာပလင်မောကန်းနေခြေတော့နှစ်ချောင်းကိုအောက်ချလျက်ဓမ္မစကြာတရားဥဟောတဲ့ဟံမျိုးဒီလိုဟံမျိုးနဲ့ထိုင်နေတဲ့ခြေတော့ဆင်းဆင်းလို့တခုကိုဘုန်းကြီးတို့ဘောရအဝါမှာတွေ့ကြပါမှာဘုရားအဲ့ဒီစိရတော်ကြီးကလေးလာကြည့်တဲ့အခါကျတော့တက်တန်းသူတော်တော်စောတယ်။အဲဒီကပုဂ္ဂိုလ်တွေပြောကြတာတော့အေဒီ16ရာစုလောက်သူတို့အဲ့လိုပန်းပြီးတော့ပြောတယ်။ဒါပေမဲ့လက်ရာအနေထားကြည့်တော့16ထက်မကဆယ်နှစ်73လောက်အထိစောမယ်လို့ခမရလျောက်ခြေတော့ကလတိုင်ပေါ်မှာခြေတော်တယ်လောင်းချလေထိုင်နေစင်သူတဆူတွေ့ဘူးလားဂျာဗာနောက်အိန္ဒိယပြည်မှာဆိုလို့ရှိအဂျန္တာလှိုင်ကူကြီးတည်တဲ့မှာဘုရားသုံးစုမကဘူးဆို၅စုလောက်ရှိတယ်ဘုရားအယ်လိုရာမှာလည်းရှိတယ်အယ်လိုရာလှိုင်ကူကြီးများမဟာရထပြည်နဲ့အိန္ဒိယပြည်ရဲ့တောင်ပိုင်းအလယ်ပိုင်းနောက်အိန္ဒိယပြည်မှာဟိုပူနေဆိုတဲ့မြို့အနီးနားကတောင်ပေါ်မှာလဲအဲဒီလိုထိုင်တော်မူစေတုတော်ကြီးတွေခြေတော်နှစ်ချောင်းတွဲလောင်းချထိုင်တဲ့စေတုတော်ကြီးတွေပူရဘုရားရဲ့ရှေ့ဟောင်းအိန္ဒိယဟန်နဲ့ထုလုပ်ထားတဲ့ပုံတွေဖြစ်ပါတယ်။နောက်မြန်မာနိုင်ငံကျတော့ခက်ဆိုးသောရုပ်ထုပုံကိုဘယ်မှာပူရလဲဆိုတော့ဗကံမှာရှိဒီလိုပဲခြေတော်နှချံပလင်မောကတွဲလောင်းချအတိုင်းနဲ့ဆင်းတို့အကဲကြတော့အိန္ဒိယဟန်နဲ့ခြေအောင်ပြူဟန်အိန္ဒိယရင်းမှုပြူရင်းမှုနှစ်ခုရောသွားဘာကမှရှိရှိသမျှခြေအောင်ဆင်းတို့တွေအလုံးကအိန္ဒိယရင်းမှုအထူးသဖြင့်တော့ပင်ကောတို့ဂုပ္တာတို့နယ်မြေကဆင်းတို့တွေရဲ့ဟန်နေဟလာရောကိုကျဲမယောမှာတွေ့ရဘူးရတယ်လျောင်းခြေတော်တွဲလောင်းချတဲ့စိန္ဒုတော်ကြီးကြတော့
India hanle lowa mabahu, Java hanle mabahu, Thai hanle mabahu, Cambodia, Yejemule mayoshe, Bama mu, Bama, Han Bama leya, Bibitada. Era guna ka biayisroga ro maine. Dashin sabu de dwara. Siara shizabu ga satin tera la, shizabu ga piena la. Hello, le mila itu siapa ramai ni? Asyik sabu kan, biar doara. Era soye muiyen senu hangha belo miale lo manci ze asyik. Pemandai gaya di tangbe sonja, itu tu bi monoye nemie ma. Eri jawa ga yenche mu, thayne gaya sim yang doara wadi yenche mu. Tamoriya ka khama yinche muri ka dibema yosheta dhra miya miya bojiro dhriya. Uma maula miya miyo yinche mu piyare dhema thayin laye. Era tane leutare senu dhusu. Tane lo khama jiro moho. Senu dhusu si. Eri senu dhaye khanha balujanga yare lura piyore. Era ka biyanshi miyo miyo. वैभव से चीजों जा रहे अखाम। इन्हीं भी ऐसे व्यक्ति और इतागा ने कुलारे सिंधु दिलो युसारा तम्यो। इन्होंने जाने का जावाचों ऐरे कुलारे सिंधु ऐरे युसार तम्यो तम्यो का तैने का म्योपाइन द्वारा वो निका कुलारे सिंधु सिंधु डॉलर ज्वाला राला दोमो हमारी मावे ठुबीरो होगा ये जेमु हांगो जुबीरो ठुराला ऐसे उस आकार से ले ये ना ये जेमु ठाना का लुटे दूधे इतना लोगों लोले ऐसा चलने का लोचे ये आलों बढ़िया टीठाई ये लाओ ये कंबोडिया ये बमा ये मलेशिया ये इंडोनेशिया ये दिल्लींगा ये इंडिया ये सुरा आलोम या बुद्धा या तादना प्यान बुआया नेमी तकु दिल्ली माता का महाराजा का तादना भी उपयोग कोठा ना लोटे का जरो साउथ ईस्ट एशिया अशे ताऊ आशा तकुएंगो मिशनरी अपुए तपुए लोट ऐरे अशे ताऊ आशा सोरे या गो शिरोंगा कोगेरा का रो दोना भूमी लो कोगेरा श्वेमी मेरी का शुरू ट्रेशन ले तो मदर चलने नहीं हो मेरी ये यंग असेंगा रो शुरू यंग पक ठहरने का ये नाल डाउनबाई भवन का ये अच्छे डाउनबाई जोंस है उबे आउटसेंडर ये मल्ली आउटसेंडर ये सुमात्रा जावा आलो शुरू यंग पक मेरी हाँ ऐरा जो शुरू मेरो कोजन ले को ऐरा मजे ये अच्छा सोस्ट होगा देशी डांग आशा धारी तो दें भमाबी ये शी डांग बे चौंसे धारी मोने देने नाली दिलूरे हाँ धराते हैं अलों काउंटे लुमियोर बोला ये अभी ना मामा नलों दा नलों तुई अयाऊं चाऊमियोशी रेलो अभी ना माजाने मासोले तो दें विभिन तदादयं आकाउने पोगुरये नलोंता नलोंतुइहा श्वेयं यागा लंगेरे पोगुरये नलोंता नलोंतुइहा चेतुइयं नीरे ढोना लंगेरे पोगुरये नलोंता नलोंतुइहा मैं बने याव याबिला तदागाउये श्वेयं पाउडें यागा लोये नीरे डोदा लोना मेरे ना मोहा अचिरे पुगुरे चारो नलंदुई नलंदा हा अदासी ठारे जीलुवे मेदा वेदा जिगा वेला मचे मिये से अदा पेटो एरी सीधारे ये को चिला नीचे जे पास जाए ले मोहा विदे आजीरे बोगो अदूए अचाम्या बिरान्या एम बोला आ माउसेंगा लांसेंगा एंडे बन्ने पले एंडे बन्ने बुदे
Adui nature re pogore ye nalongda nalongduwe ga pepyo yilu be. Bende yang ya. Pinya akau ne pogore ye nalongduwe jaro bramya yang paumere. Nala seika piang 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 dwarane seye miya bide palilo paya au hada ya pajila. Ini lo bayi no heart, heart sudahne, paliga hariya sudahne, bene bene labrin selalu ni dunia mampu. Eri heart, lomah hariya, sega mira, da Boris filosofi. Saya mira biade hariya di heart di sega, biang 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 doa ye dule be ayam ni biang biang. Enaja molo, konyiro bodaya birama ayah. Mind is only creator. Sekti dalihnya barele, pasensyeme. Laga ji dekulong beritaya, sekka pasensi. Kange boga beyata keno aloga, dekhe mishi. Kube nalundare me jile, yaga lune che bayau. Nire. Taradiyan agam neche. Dada ripshita. Amale dilumyena yi mepo puji hee dhopang nirabe. Dada shen. Maha longero niche che. No. Vede longero. Dilubya apshubha apshuyo apshenite po. Erilu. Binyan agam no. Hadayan siyue badong chobien pong di chanong au shu nyan shiduwe Senghe puen dong su ngong manda abadang shen tuen dhapo u Nasu dami nidi yaga dodha menya Tase yi moha deka beyi Wadi dara pinya piupye Soda mietuen Shusen longa le songwe miya Lai dadi bauna gadi dhuma shila Tamiya andare Bema nido nalong dadi Adi dawe jadi Tengsha pounde Shiro uje iraka Mahavidho dhaya sroji Khanda koko dhose na pong Pong bira dhaponye kwa Dizi yitare sa Enaja Buddha Bhidama Aya Vredaya Dada Kaune Duruha Nalongdha Bhaya Eri Shwe Nalongdha Shire Lureye Nebhiha Shwe Mivere Bhojika Dachak Dada Daya Kaune Bhogureye Nalongdha Bhyamya Shwe Yang Paute Nalongdha Panshenoye Mijiha In a golden land, man, Bhojika, Dilo, Inda, Pradok. Kabayaya, Ho, Didi. Thutve, Chetam, Acha, Amoriyaro, La, Oro, Indonesia, Malaysia, Thai. Eri, Dandi, Rima, Dona, Bhomude, Padalo, Hopyabwari, Bari, Manjinya, Kunjai. Uyara, Manjimu, Eri, Lo, Bada, Pyambelai. Abama lolo, Thang lolo, Lao lolo, Kamoriya lolo, Erlo, Nyemanile. Dinam Yeshire Luri, Buddha ne Pate Layan, Taradaya Kaunah Makaunla. Taradaya Kaunah Soye Nalungtha Bhayam Bawa. Era Saloshin, Thang Nengayo, Lao yo, Kamoriya yo, Malaysia yo, Indonesia yo. The South East Asia Neme Jitakhu Longha. Buddha ne badela ye, adha ajinyo dhade lumyore ye, nemi dara daya kaundho ja nalongda shuyang dhava me, ena ja dhimi ji ha, palilo bha, dhavana bhaumi, pamali bhyara shuyami, ingne lo bhyaje ye na, dhi godin le, da godin le ajangu, dene bhyopya, Eradona Bhumi, Shwemi Ma Pawande Di Chemiyo,
ကေဝတ္တမူတဲ့ဆင်းရဲတော်ကြီးရဲ့မူလပုံဟံဟာဘယ်လိုများလဲလို့သိကျင်စရာတော့တော်ကောင်းတယ်မိမိယာကြီးရှင်သောဖို့ပြင်သွားတာကတော့မိမိယာကြီးပြောမယ်ဆိုဗြဟ္မကြီးပြောရင်ကိုကောက်ဗြဟ္မကြီးရှင်သောဖို့ပြင်သွားတာကတော့ဒီပုံဖြစ်နေရင်သူ့ရှိကပုံကဘယ်လိုပုံမျိုးများဖြစ်မလဲအကြံတာကပုံမျိုးလားဘူနေကပုံမျိုးလားအလိုရာကပုံမျိုးလားရပါကဟံမျိုးလားเนาะစဉ်းစားเสียရှိတယ်အဲ့ဒါကတော့သူတွေဒီပုဂ္ဂိုလ်တို့လောကပဲအလောက်ပါအဲ့တော့ဒီကနေ့သောတာပန်ပြီရွှေမြေမှာအလမသူတော်ကောင်းတို့အတွက်ဘုန်းကြီးတို့အလွန်ခက်ခဲတဲ့တရားဘာမှမပြောပါဘူးပရမအကျိပြောရတဲ့ဟောပြောပွဲဆိုတော့ဘုန်းကြီးတို့လွယ်လွယ်ကလေးပဲပြောမပြောပါလဲဆိုတော့ရှင်ဒီကအခြေတည်ထားတာမမင်းနဲ့ကိုမြေကြီးဟာဘာမြေလဲအေးအဲ့ဒါရွှေမြေမှာဘယ်လိုနေရမလဲဆိုတာလေးနည်းနည်းပြောမြတ်စွာဘုရားမဂဒတန်းရဲ့မြို့တော်ရာဇဂျူအဲ့ဒီရာဇဂျူမြို့ရဲ့အရှိကကဲစကုတ်တောင်တန်းကြီးနဲ့ဣတိဂိလိတောင်တန်းကြီးရဲ့အကြာမှာဝေဒိယကတောင်တန်းဆိုတာရှိတယ်ဝေဒိယကဆိုတဲ့ဆာလုံးကပုလုံးလို့အဓိပ္ပာယ်သိပ္ပံတွေကသိကြက်ကြက်စိတ်စိတ်ပိတ်ပိတ်ပေါက်နေတဲ့အတွဲကြောင့်ဘေးကိုအကန့်အခက်တွေဖြာမထွက်ပဲလုံးချောပြီးတော့ကောင်းကင်ကိုထောင်တက်နေတယ်ကွန်းသေးပင်ကလေးတွေကြက်ကြက်ပေါက်သလိုပဲအဲ့ဒါကိုပုလုံးနဲ့တူတဲ့သစ်ပင်တွေပေါက်နေတဲ့တော့ဒါကိုပါဠိလိုခေါ်တယ်ဝေဒိယကခေါ်ကြည့်အဲ့ဒီဝေဒိယကတောင်တန်းမှာလှံကူကြီးရှိတယ်လှံကူပေါက်မှာနဘဲပင်ကြီးပေါက်လို့နဘဲပင်ကိုအိန္ဒသာလခေါ်ပါတယ်အဲ့ဒါကြောင့်ဒီလှံကူကိုအိန္ဒသာလလှံကူတဲ့ရသော်ဘုရားမကြမကြတိတ်တိတ်ဆိတ်ဆိတ်တပါးသည်နေခြင်းအဲ့ဒီကြွအဲ့ဒီလိုင်ကိုကြီးထဲမှာမြတ်စွာဘုရားနေနေတဲ့အခါညနေဆောင်နေမဝင်သေးခင်တရားမင်းနတ်ပရိသတ်7000နဲ့တရားနာရောက်လာတယ်သုတ်တန်ကဧကံသမယံခတပ္ပမဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်သည်မဂဒေသူမဂဒတိုင်းတို့၌ရာဇဂဟေတံကလုံးယံနွားချံတို့လိုရာဇကျိုးဆိုရဲရွှေမြို့တော်မှာဝေဒိယကပပတိဝေဒိယကတောင်တန်း၌ဣန္ဒသလဂုဟယံဣန္ဒသလခေါ်တဲ့နဘဲပြေပောက်တဲ့လိုင်ကိုယ်ထဲမှာဧကကောဝအဘောမမိတပါတိတိသလယံဝိဟရတိဣရိယပတ္ထမြတ်တရွှင်ပြုံးကတတေသောစံနေတော်မူခဲ့ပါပေသတည်းရသဗျာဘယ်တိုင်းဘယ်မြို့ဘယ်နေရာနေတယ်ဆိုတာလေတရားတပုတ်တပုတ်ဖြစ်ဖြစ်လာရင်အဲ့ဒီတရားပုတ်ရဲ့ဖြစ်ရအယတ်ဒေသအရှင်အနန္ဒကစနေရကြဒီလိုမှတ်တမ်းလေးရေးတယ်သို့သောခုနှစ်သက်ကလေးဘယ်တော့မှရက်ဆွဲကိုပေါ့လေအရှင်အနန္ဒဘယ်တော့မှမပေါ်ပြဘူးမြတ်စွာဘုရားရဲ့45နှစ်ဟောသွားတော်မူတဲ့သုတ်တန်တွေကပေါင်းနဲ့သိမ်းနဲ့ချီခေါ်ထားတာဓမ္မခန္ဓာပေါင်းကိုဘယ်လောက်ကြားဘူးလဲအဲ့ဒါတွေကိုဘေဓမ္မခန္ဓာကဘယ်ရက်ဆွဲတုန်းကဘယ်နာဟောတယ်ဘယ်နှစ်ခုနှစ်ဘယ်နှစ်ရက်တုန်းကဘယ်နာဟောတယ်အဲ့လိုလျှောက်မှတ်ရှုပ်ထွေးရုံပဲမှတ်ရတာခေါင်းကျုပ်ရုံပဲရှိမယ်ဘာမှအကျိုးကျေးဇူးမများဘူးမြတ်စွာဘုရားရဲ့45နှစ်အတွင်းဟောသွားတာသိချင်ရင်ဓာပြီးတာအဲဒါကြောင့်ရေဆွဲတွေအချိန်နာကြီးတွေမထက်
Eda dala lengu ma bayani de do ne muenge de jame lare. De jame lengu boga ni bira miasa bia puje. Era danga ne du ma wenye dana tuye le dondo saundi de nada. Pensa di ka alombio. Pensa sura nagu. Di ka sura ka sarong. สรุปบรรณทุ่งเลยสรุปงารงทุ่งทาร์เรนนาตาโกข้อเอเบซาติกะสามตีเลยเฮเบซาติกะงาลาเร่เบียตัวเชียวยาสอบยาชีโรมอดยามินยาวเบียกะมีเร่เฮติจ้าเมนุติจามยาติยานาลาตะกองโจมะลานีจ้า นาฏิตะจาริตะยานาราเวชิมงคลตุลาเปปะนิอเวกันฑายะตะบองกุบาวอเวกันฑายะรัตติยาตะวิตะกองยันเนี่ยอเวกันฑายะรัตติยาပြောတာက မင်္ဂလာသုမနာသတရားမြတ်စွာဘုရားဓမ္မလာရောက်ပြီးတော့38ပြမင်္ဂလာမေးတာနေကင်းလာသကောင်းကျော်လာအဲ့ဒါမျိုးကြီးပဲနတ်တွေဘုရားစီလာရင်သကောင်းကျော်ကြီးပဲကိုတော့နေမဝင်သေးဘူးရောက်လာမြတ်စွာဘုရားကတရားမင်းမျက်နှာကြည့်လိုက်တယ်တရားမျက်နှာမသားမယာဖြစ်ဟာတရားမင်းမျက်နှာမသားဘူးကွာမင်းဘယ်လိုဖြစ်လာတော့ တပည့်တော်နမိတ်၅ပါးထင်းနေတယ်။ဘာတွေလဲ။ပန်းတွေလဲညှို့ကုန်ပြီ။အဝတ်တွေလဲညှို့ကုန်ပြီ။အယောင်တွေလဲမှိန်ကုန်ပြီ။ခန္ဓာကိုယ်ကချွေးတယ်လဲထွက်တယ်။အလွန်ကြီးကြတဲ့နတ်စည်းစိမ်ခံစားရတာမပျော်ဘူး။အဲ့ဒီနမိတ်၅ပါးအဲ့ဒါနတ်များသေမလို့နမိတ်ထင်တာ။ဒီနမိတ်၅ပါးဘယ်သူတို့မှထင်တာ။ ကျမ်းမြောကလူတွေအဲ့ဒါမျိုးမထင်စေနဲ့နော်ဗေဒမြတ်သောတာမမင်းနဲ့ကျုပ်ပဲတော့သိမလဲမမင်းနဲ့အစိမ့်ညစ်စရာကြီးတရားမင်းကြည့်လေသကောင်းကျော်အောင်မဆောင်နိုင်ဘူးနေမွေးကင်းဆင်းလာဘုရားဓမ္မရောက်ဘုရားကဟဲ့ပါဖြစ်လဲသိနမိတ်တွေထင်းကုန်ပြီမေ့ပဲတော့သိမှာလဲသကောင်းမကျော်ခင်သိမှာအဲ့ဒါကြောင့်မသိမီလိလာတရားနာတော်တော်သေးရဲ့ဒီကနေ့ဘုရားသတိရ ကျမ်းမြောကလည်းသတိရပါစေနော်ဒီကနေ့ရင်အဲအဲ့ဒါကြောင့်သေဖို့နမိတ်တွေထင်းနေတယ်အာသေပြီးတော့ကွာမင်းကဘာတရားပြန်ဖြစ်မဖြစ်မင်းဘယ်လိုလုပ်စဉ်းစားတာတပည့်တော်ပြန်စဉ်းစားတာတရားဖြစ်ဖို့မရှိဘူးဘုရားမိဘုံမြန်ကြီးလိုပဲမိဘုံမြန်ကြီးထဲမှာဓာန်ငွေနဲ့လှော့သလားရေနံစီဓာတ်စီနဲ့လှော့သလားလှော့တင်ထားပဲ တန်းွေတက်စီရေတန်းစီတို့ရဲ့မီအာကုံတော့အချိန်ကုံတော့မတက်တော့ဘဲနဲ့ဘာဖြစ်အဲ့ဒါပဲကောင်းမှုအချိန်ကုံတော့တရားအောက်ပြန်ဆင်းရမှာအဲ့ဒါကောင်းမှုရဲ့အချိန်နဲ့တက်နေကောင်းမှုအချိန်ကုံရင်ဘာဖြစ်လဲပြန်ဆင်းအဲ့ဒါကြောင့်တခုမှရမှာကောင်းမှုအဆက်မပြတ်ဘူး ကောင်းမှုအရှိန်မသေးကြစေနဲ့ကြတော့မယ်အဲ့တော့တရားကအဲ့ဒါတွေ့တာအဲ့တော့တရားပြန်မဖြစ်တော့ဘူးဆိုကြတဲ့ကောကသူ့မှာမိဖုရားပဲနဲ့ရောက်ရှိတယ်လေးရောက်သုဇာတာသုဒ္ဓမာသုစိတ်တာသုနန္ဒာလေးရောက်အဲ့ဒီလေးရောက်ကိုခွဲရတော့ပဲစိတ်ထဲအပူဆုံးကအဲ့ဒါဒီမှာကတော့လောက်မဟုတ် အဲ့ဒီလေးယောက်ကတော့ကရန်သားတဲ့အရန်လေးတွေအရန်လေးတွေကာလသာကောင်လေးတွေပြောသလိုပြောလိုက်လိုက်ပွဲလေးတွေနော်တရားမှာနဂရိ၅သန်းအဲ့ဒါမဟုတ်ဘုန်းကြီးကစိတ်တည်စဉ်းစားပြီးတော်တော်ရှုပ်တယ်ဘဝဆက်တည်စေတဲ့ဘေတော်မှာတရားမပြပြရစေနဲ့ အဲ့ဒီနဂရိ၅သန်းနဲ့ဒါဘယ်လိုလုပ်ပြီးတော့ rotation အလှည့်ဘယ်လိုပြေးမလဲစိတ်ရှုပ်เสียရည်ဟာ
Bawa sedang sedang telu dejah bedo mama bibya sini boi dulu degi sudah. Entahnya sore kau lengah si bedo mama lama sini dale sudah. Era biasa biasa si madu emnya mada mayapsi ni dah era. Tusi sini lelu ya rome. Era jadi jadi dah madu ibu madu kene kan emnya kan mada apsi. Yasabhyaka he dukhi hodu devana meida Tajana me kosene pa chanda si rosa gongli po po pira meida pura Hey doro adel Kaupauta eri reka achyem pala rane dule Kura saroji di po leita tamenya saroji doro po leita Nalda saroji lepe name jiye Haa po kanjena gongli di dhoto pira Poi ada kau pun biasa, dua lepas dua pelai kau macam di kau ni, kan? Poi kau nak bawa dua bahagian, na? Yusa ada, nombor si mampoi. Era tu jangan biar biasa biar kalau ni nampu biar meja bawa dua eva. Eri mana jangan biar singgung, tejam mil lejau de, darah cungai, megon seli kuci. Kone ne shi alega uma. Eri ne yaga bane bale suyo. Wira nane dana mego. Eri mego ye asoma. Dajame bayashi ma dayana ye. Dada ban pite ya. Dada ban pite biya. Bayashi ma dayana ye me di daja dire. Daja ban pite. Dada ban pite dire. Devira madhaja adhese se eri bhyashi ma bhyam pheta. Era dhagajiri chemesu chesiya rotro kongi bhyam. Umagvata ima bhyam pheta mola. Umagvata ima bhyam jidu bhyam yara. Kero ale dhamyo chaita. Di uwa le kwele ma kwenye. Di adai le ma pheta. Era dhajamiya. Dhimame dhire, dhimame bhyam pheta. Ena ko bhaya dhire, dhaja dhire, jane na shetha, tayao ma bhadhire. Ena dhaja si jane bhyan ya bhimola. Dudu ho, bhaa kamala, main desh, chiza leyao ne khwaya umala. Khwaya rao, nagare gada ngo sunloa umala. Ena dhaja ka kisa bhibhi, bhyanye. Duga, Naima mebhode deya sen nara mohogu. Eri mimiyari makhwena ilo sen deya nara. Mimiyari bhyanya bhisogre kuga deya dehisi jen ladi, bhyanjen ladi. Chaimayo era miuro malone, no? Bhyanjen ladi. Dami me de bhyasa bhyaga so au se khore. Me gante se ligu akong pshi ilaide. Tajami dodaba singa ni dedhila. Madeda hura, dele madeche mabu, mibiyajiri ne mkwaya abuzorego wa tobi. Ero miyasa miyago, disizi piyanya au tenya hopire, duwa chizu dena, era. Sizi ngo piyanya au tenya hopire, piyanso chizu di ten biro. Miyasa miyaya shima ma dhutak biro. Nyinyiko lene pou biro li. Namo dada bhagavata arahata dhamata bhuddhata. Namo dada bhagavata arahata dhamata bhuddhata. Namo dada ne tounshin shikho biro. Daja tavarinda piyandwara. Era namo dada bhyashikho ka padusara le aphi bonimi. Padulaukara le. Dajame tiwa bhyan dajame shikho dwarare. Ida dala lengurema. Era kange bhyan bhidele dwayo. Yada juhtamyu lo gunaka bhyodhare. Taundanji bhenekhu. Ere lao shibale. Vepaula daunya, vipara daunya, bandawa daunya, idhigili daunya, gejagau daunya. Daundanji
Tao na ye ngaku lo ayau di luam biro dekare de jame kange piante. Era go tanga do de ga mienai do hihi e che mo kamo. Do ya da jo tao na ye yong jiro di lo paya yong jiro la mo hoku de jaye ayau. ဟာတရားမင်းနဲ့အချင်းမတော်ကြီးလာတရားနာဆိုတန်ဃာတော်တွေကစုသွားဘုရားတော်ဝမ်းလျှောက်တာပြောဆိုဗျာကိုယ်ကငမောတတာနဲ့အကျဉ်းကြီးအော်ဟစ်ပြီးတော့ရှေ့ခိုးသွားတာဘာသူလဲတရားကွာဟာတရားအချင်းမတော်ကြီးစောကြီးဘယ်နဲ့ကြောင့်လာတရားနာလဲဒီကနီးလို့လာတာဒီတရားသူမပြရနေနဲ့ပြောနေတဲ့တဲကနေမပြောနိုင်တော့ငါစီလာတာ ကိုယ်တရားဗာပြည့်သွားလားသေပြီတရားပြန်ပြည့်သွားလားဟာအံဩစရာကောင်းလိုက်တာတန်ဃာတော်တွေကဗာအံဩတာတရားတရားနာရင်သေတယ်သေပြီတရားပြန်ပြည့်တရားတပုတ်သေးကိုနှစ်ဘဝနာတရားတပုတ်သေးကိုပရမတပိုင်းကတရားဦးတရားဟောင်းနောက်တရားတပိုင်းက ဒကြအသိဒကြပြူဘဝနဲ့ပြန်လာအဲ့ဒါကိုတန်ဃာတော်တွေကတန်းတော့ဟာဒီဒကြဒီစည်းစိမ်ပြန်ရအောင်စရာကြီးပဲဘာနဲ့ရသလဲဆိုတော့မှမြတ်စွာဘုရားမိတော်မူတာတစ်လုံးနဲ့ပဲပတ်တာအပမာဒနဲ့ရတာပြောကြ အပမာဒနဲ့တရားမင်းစည်းစိမ်ပြန်ရသွားတယ်အပမာဒဆိုတာတတိပဲအာတတိရတယ်အာတတိမင်းနေတယ်ဗမာတို့ဆိုရိုးစကားအဲ့ဒါခုဒေဂာနိတရားမင်းကဘုသူတတိရတာလေအဲ့ဒါလေးပဲကြိုင်မရောရင်အမေရဘုရားကိုတတိရနေရင်ပြိဿာ တလောက်တံပူပန်းစရာမရှိကိုရတဲ့ကြမ်းမေသေဂာနိတတိရလိုက်တဲ့အတွက်ကြောင့်မြတ်စွာဘုရားစီရောက်လာဟောလဲပေးလိုက်ရောတရားနာရင်သေးသေးပြီးတရားပြန်ပြစ်ပြီးတော့ပြောပြောပါပါနမောတတနဲ့အော်ဟိရှိခိုးပြီးတော့ပြန်သွားအဲ့ဒါတန်ဃာတော်တွေကပြောတာဣစရိယံဗန္တိအဘုဒ္ဓံဗန္တိလက်ဖြင့်တည်၍အချင်းချင်းကထိပ်ပါပြီးဆိုမြတ်စွာဘုရား တရားမင်းဟာစီစဉ်ကိုပြန်ရတယ်ရပါနဲ့ရတယ်လေအပမာဒနဲ့ရတယ်အလုံးစုံပါနဲ့ရအပမာဒဆိုတဲ့ဒီပုဟာသုတ္တံမှာသုံးတယ်အဘိဓမ္မာကျတော့အပမာဒဆိုတာတတိကိုခေါ်တယ်အပမာဒဆိုတာဘာကိုခေါ်တတိရဲ့အဓိပ္ပာယ်ကိုလေ ကျေမြောကကျေကျေပြည့်မြန်လေးမှတ်လိုက်စမ်းပါကိုနှုတ်စိတ်၃ပါးကိုထိန်းတယ်တတိသည်ဘာကိုထိန်းမြားတယ်ထိန်ရင်တလုံးနဲ့ပြောမယ်တတိသည်စိတ်ကိုထိန်းတယ်ဘာထိန်းစိတ်ကိုထိန်းရင်နှုတ်ကိုလည်းထိန်းပြီးသားဖြစ်မှာပေါ့ ဘုရားကပြောသမျှစကားဟာစိတ်နဲ့တွေးပြီးမှပြောတာစိတ်ထင်းရင်ပြိဿရေအပြောကောင်းတာစိတ်ထင်းလို့ရှိရင်ကိုယ်နဲ့ပြုတဲ့အမှုတွေလည်းပဲကောင်းတာစိတ်ကမထင်းနိုင်ဘူးဆိုလို့ရှိရင်လက်ကလှုပ်တာတွေမှန်မှန်ရွရွရွနှုတ်ကပြောတာတွေမှန်မှန်ရွရွဒီလိုမဟုတ်လားအဲဒါကြောင့်တတိသည်စိတ်ထင်းတရားတစ်ချက်တည်းမှတ်တာ Guardian of the mind စိတ်ထင်း ပါဠိစာပေမှာတော့စိတ်တာနုရခဏပါဠိစာပေသဘောပြောစိတ်တာနုရခဏတရားစိတ်ကိုယ်သာထိန်းထားလိုက်ရင်နှုတ်ကိုယ်လည်းထိန်းပြီးသားဖြစ်မယ်လက်ကိုယ်လည်းထိန်းပြီးသားဖြစ်ဒီလိုလေးပြန်ပြောမယ်စိတ်ကိုယ်ထိန်းထားနိုင်ရင်ကာယကံဝစီကံကိုထိန်းပြီးသားဖြစ် กายกังวจีกังကိုထိန်းနိုင်ရင်ဘာဖြစ်လဲသီလပြည့်စုံစိတ်ကိုထိန်းနိုင်ရင်ပမာတိပညာပြည့်စုံတယ်အဲ့ဒါကြောင့်တတိတလုံးပြည့်စုံရင်ဘဝကိုနှုတ်စိတ်၃ပါးလုံးကို
Atenshido jang de todu di bari bari piyasam dwa di la tamadhi penya. Hawa piyasam yi etwe hala. Hawa piyasam yi etwe pridai. Saiku bane tenja so adine tenja. Sai atenshi eri pokori bawa biyabi erali. Era mia sabia goro mia ka tangara shi mia dugu biobia abamadi na magawa dewa nende tata ngedo abamada batantandi bamado garehi do dada baikawe yano mia ujenda do magawa maga kore di dejaha Abhamadena Abhamadadaya Lekaintha Nainde Adwaja Devana Sadumarinda Dhavarinda Nannayashijare Nabhondurwe Dethadang Amyansongdana Mephyeto Kanto Sayyata Mughay Viraka Yadho Magasore Yuvadajiha Abhamadadaya lakaintha naina adwajau Sadumari nabhi ne davarita nabhi ma Dhammende lo oshokhaya bevi Nalaya na Magasore lujitayau ba ta Abhamadaya lakaintha naina adwajau Bhema bhyam phele Davarita ne Sadhu Mare Nabi Ba Nabi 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 Ma Dhammene Lo Ochok Eri Navaye Pheta Bhane Dwadale Me Apamadane Dwara Apamadane Go Pyotare Ko No Se Dumba I Attain Deya Baba Le Lutne Yauchen De Yauchen Ko No Se Dumba Attain Irāsū mīvānēngānāma dīgīnī lūūyī tān chāngsē shīrī tā Mabīrībī lēshībā ānī tān chāngsē lōng lōng Kōnāsī tōmā akōng tēng bīrā nīnē jāyī Tadēlēng dābī lōngu tēng bīrā mabhīr būlā ānī lū jējē bīyāmiyā mārītā jī sēnzā tāpū tī lōnīrā ādēyāukā tēng dēyāukā mātēng sū mārītā jī Pongbyo dode chen, jiwa dode chen, da tau gu mabhyebhu. Nyabhavdaya dhammaga, applying teaching, applying and daily life. Velu myoro ye, nese bhavama, bhadu maso, donlo, yare, soma. Kutati dalongo veji, bhathene le, saithene. Saithene ye kone nao. Era kaya ka lojumo mishivu, wazi ka lojumo mishivu so ye, diluwa lu gaume mora. Hilulay kao ne, hululay kao ne, hululay kao ne. Nau sona tan chao se kao ye, dhrenu dhvi lo ma kao mula. O bhoira bhreda ye, applying bhote zhen sura, era. Nese bhoa, bhema tongto. Era tadi sura, osa halebe. Nau, bhoda se naga, ludhane ye, di aye chene ko, thukbyo lo dha. Bhoda ka thukbyo lo dha, bhoda ye, sogma lo, di lo phila. Bhoda bhyo bhyo ma bhyo bhyo bhedamika bhelu myo bhoso tati sura di swahi tati dhkuha lūrāyma mashī nāimbhūla. Ekle mērīkā diyo kalāja ma chenka chenka ye mongaya bhadu bhaso dhī tati ka mashī gaumbhūla. Bhoda hōlu ta bhodi zemphiya, bhoda hōho mohoho lūrāyma shiyame universe isn't called. Kriyane, Esrane, Hidure, Jure, Buddhisti, Eri Sambhodi, Gompheta, Lua, Luwe. Kayakan Lonjumu, Vazikan Lonjumu, Manokan Phaupyamu, Chinayin, Eri Ludhenka, Buddhi, Kriyan, Esrane, Ben Lubhivya, Dua, Lugompheta. Buddha Bada, Lovne, Biko, No Se, Dauma, Mathe, Dudhi, Lugompheta. Abhyebhu, no? Gauri, Goddess, the Bhenama Gugwe Ninibhya, Allah Shemyabhe Gugwe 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 Gugwe, Era Amya Deyin Dauze Khunamimbe Gugwe Gugwe,
era ne ma bajin na de yin kala bi twa 3900 la ma ga bu nat de ko ba yin na ko ba ko no se thu ma ma thain na mya di lu ha lu kaung god person be ro ma ma phi era ko ba yin ko ta tha a yin chi da ga tu bi god person lu kaung ta yauk phi bo ga a yin chi เบวตมะมะโกกวยเวณีเนเมโกนัสสะทุมมาไถ่เนยตุตูรอก้าวมะผิดพุล่ะอี้ชีดากะดาบาเวปริตติเนาะเอ้อตะติตะลงก็เล็กไก่ท้านนายเนสึกกูไถ่ไล่เตอะด้วยจอกสึกแท้มาอตุยหมาตองกูมะลาร่อบาลีโลบอกอะเมไสสะติงกัปปะตองบามาเล ໄສກໍໄຖ່ໄລໄດ້ແດ່ດ້ວຍຈາບະຊາປောက်ວ່າໄຖ່ມີຕາພິເລວະຊີທຸເສດ4ບະຊາກະມາຖွက်ດອກໂກກໍແລ້ຕັ້ນໄຖ່ໄລແດ່ດ້ວຍຈາກາຍະທຸເສດອັດຊິນຄູຈင်းສໍແດກາຍະກັນລຸຈຸຫມູ່ດີກໍລາໄດ້ລະບາດາຍີສໍລະປະໄຕຍີອະປໍຍາມເດແກ່ເດີ້ຈິດ 3 ຈင်းຫາອະດິກະພິເຈນ 3 ຈင်းຫາອະດິກະບາດາຍີກໍໄຕປີດໍອຸຊາປີປີດໍຈິນ 3 ຫມູ່ມາປາບູສໍແກ່ລຸຊິ ဘုရားပရိသတ်ကြီးလူတွေကဂုတ်တိုရိုက်တိုနော်နိုဘယ်လို့အဆင့်နေဟာတက်လာစရာအကြောင်းမရှိဘူးအဲ့ဒါကြောင့်အားလုံးကဒီကနေ့ပြောပြခြင်းနာကတော့သိခက်ခက်ခဲခဲစိတ်စရတဲ့ယောက်ခန္ဓာရဏဒန်သစ္စာဝိပဿနာတွေခဏတားလိုက်အောင်စိတ်တစ်လုံးကိုတတိနဲ့ထိန်းနိုင်အောင်ထိန်းကြစမ်းပါဟုတ်လားအဲ့ဒါဆိုပြီးအတွေးတွေလည်းဖြောင်းသွားမယ် အပြောတွေလည်းပဲမှန်လာမယ်အလုပ်တွေလည်းပဲတန်ရှင်းလာမယ်အသက်မွေးလုံငန်းတွေလည်းပဲတန်ရှင်းသွားမယ်စိတ်ကိုထိတ်အရာကြောင့်အပမတိနမကဝါဒေဝနံသစ္စာတံကတောအပမတံပတံသန္တိပမတောဂရဟိတောသရာဘေကဝေယံတို့မြောဝိချေတာတို့ မကဝါမကဆိုတဲ့ဒီတရားမင်းဟာအပမရိနအပမရတရားလက်ခံထားနိုင်တဲ့အတွက်ကြောင့်ပြောပါတရားလက်ခံထားဒေဝနံသတုမရိနဗီနဲ့ဒါဝရိနနဗီနဗီပဲနဲ့ခုအဲဒီနဗီနဗီတော့မှာသစ္စာတံမြင့်ဆုံးအမြတ်ဆုံးသောနာမည်ဖြစ်သော ကတောဆိုင်ရောက်တော်မူခဲ့ပြီတကားသာသမတော်ကြပန္တိတံပညာရှိသူတော်ကောင်းတွေကအပမတောအပမတတရားဟာဝိပတ္တိအေသပ္ပတ္တိမူလံဘဝပြည့်စုံခြင်းကြီးပွားခြင်းတို့တဲ့ခြင်းတို့ရဲ့အခြေခံအကြောင်းရင်းဟူ၍ပတန်တန်တိ ရှင်မောတော်မူကြတဲ့ရေလောသဒ္ဓနတ်သူတော်ဆရာမြတ်စွာဘုရားရှင်ကိုယ်တော်မြတ်သည်ဝောစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းဘေသာယအပမတောသဗ္ဗတံပတ္တိပူလံ တော်အောင်ပြန်ပြောရင်အပ္ပမတောတံပတ္တိမူလံဒီစလောကအလုံးစုံကြည့်ရမယ်အပ္ပမတောတံပတ္တိမူလံပြန်ဆိုကြအပ္ပမတောတံပတ္တိမူလံပြန်ဆိုကြအပ္ပမတောတံပတ္တိမူလံပါဘူးလား တပတ္တိဆိုတာကပြည့်စုံတာជីပွားတုတ်တဲ့အောင်မြင်တာကိုတံပတ္တိခေါ်တယ်အဲ့ဒါလူသားတွေအကုန်လုံးကပြည့်စုံခြင်းជីပွားခြင်းတုတ်တဲ့ခြင်းကိုရှာနေတဲ့လူတွေကြီးပဲလို့ဘုန်းကြီးတို့ရုံကြည်တာပဲဟုတ်ရဲ့လားအဲ့ဒါဘဝပြည့်စုံရေးជីပွားရေးတုတ်တဲ့ခြင်းကိုရှာရင်ကိုယ်နှုတ်စိတ်သုံးပါတော့ဘာဖြစ်ရမှာ ထဲရမှာပဲတဲ့မထဲရင်တော့သံပတ္တိမဖြစ်နိုင်ဘူးဘယ်ပြောင်းပြန်ကဝိပတ္တိသံပတ္တိရဲ့ပြောင်းပြန်ပါလေဝိပတ္တိဆိုတာဘဝပြည့်တာဘာပြည့်
Tayao chen, tayao chen, atwe so yin, bawa biete lo piore. Era inazu de zuma lu seyao chide. Seyazalo tadi lelo chene. Eri inazu babieta le piet. Ta seyao sura inazu bieta. Yada yua inji de town chide. Inji de town ma de inde ye jige ina uzi luji de town chide ta. Eri luji de taunga. Konoze dongbago, matenya bu solochi, eri de yualong piet de la mola. Eri gani che, matumio long piet, de nangan long piet, de kawan long piet, babilu. Konoze dongba, matemu de breda. Boda shenaga, mimi kogo, mimi tebu, de ma abamada beta. Era ya. Bambadi mula, webadi mula. Yo. Bambadi mula, suraga, piso ye e cha. Bade ale so ye, abamara. Webadi mula, suraga, piso ye e cha. Baja. Piso ye e cha, balembe ye, bamada. Oh, salon alone tat dola. Abamada, pamada. So, Jija? Hobby. Abamada ga, bambadi mula. Pamada ga, waypadi mula. No? Chandagari rigo, chansayadayaga, sadhinganema, dinganzali, lekshali, pusha, nidalo. Oh, Boyda, Boyda, Mada, Bido, Yudwan, Nay, Alo, Dajadwabo. A bien, be there, Namera, Jira, Gajio, Mesola, in the Vayamo. Nobody Mulaha Bale, Abamada. Everybody Mulaga. But what Bichare, Sura, Konozi, Doma, Matina. But what Bizone, Sura, Bogori, Babida. Konoze dongba tena inde puguri bawa jipwa tutetwa. Era digane daore indane sadumare nabi nabi longu dhabayene longu ire di nabayene. Tuga lupwa ronga name maga khoge burire. Kola? Poyiro Gaurava Baya Mabwemi Shri Nitman Bhamya Swathunga Duna Me Maga Gwa Ari Maga Sure Lutayauha Abba Madhane Du Bayem Shilara Bayem Shida Daun Dabji Re Bhida Mabu Nabi Nabi Ma Da Bayem Shida Nabi Ma Da Bayem Da Bhiya Era Abba Madhaya Jidu Bhe เอราก็ญาติสาบยาไม่เนาะตางารอเมียก็ฮะยามเมติกานี้แหละพญามะเมบุพญาสีปานะเซลาแหละอัปมาดะบะเนี่ยเอราจังตะญาติสีเปลี่ยนยัดตัวละมุล่ะเอปมาดะเนาะตะดิก้าวเนี่ยปู่กูอ่ะดีโลเว้เปลี่ยนยัด ลดดอมเลลดดอมเลลดดอมเลสงสงดอมเลถ้าบิเมตติก้องเนาะบาเปญญะมูลาเรงก็ไอ้นี่นัสซีสิ่งนัมเมนับยังพี่ยาลาราโกก็บาเนี่ยยะอัปปมาทาเนี่ยยะเอรากว่าตังการอเมียก็เสวินซาจะรอพญาลูกเลี่ยวทายัสสาพญาก็อติกะสตอรี่นี้ก็เปลี่ยนเปลาะเลยถ้าพญามะป้อมเมนี่ตั้นป้อมยาสว่าดงกา อดีตจัดโอ้ยบารณตีญาณปัมมตันเตริสังการินติติโลยมาพอชีเรปริตัยตะคุโตขิพุทธกรมมาป่วนมีบารณตีမျိုးอนีอนามมายวายีติยวานามะเปียวเมมัสสัลละยายอจักมัสสัลละ Poyipa-dalopha. Era Lujitya-yoga. Lehaun, lehaun. Adha-shisela-shiri.
โอเคตะเคกะลูกี้ตูกะตะลงเนตะลงเนพับปิ๊ดเสียรอดิโลพับเยมะก้อมมุล่ะเบลอพับเยนอตะกาจีมัสลัลมาสาลาพับเยมะก้อมมุล่ะหามะลงเนบงยี้รอมาสาลาเลยไม่เปียวปาฐะสาเลยไม่เปียวบามาเปียวมัสลัลยวามายวาเลยအဲဒီရွာမှာအင်းကြီးတစ်ထောင်ရှိတယ်ရွာတကြီးကခုနနာမည်ပဲကိုမာကဟာအင်းဒီကဘယ်လိုဆောက်ထားတယ်လဲဆိုတော့တော်တဲ့သစ်ပင်တွေပေါက်တယ်လို့ပဲခြုံတွေပေါက်တယ်လို့ပဲဘယ်ဘယ်ဆောက်ချင်ရဆောက်တရွာလုံးဖြောင့်တန်းသောလမ်းသွားเสียလမ်းတလမ်းမှမရှိဘူးအကျိုးကြားကကိုသွားရတရွာလုံးအင်းသာမရှိဘူးခြုံခြုံခြုံချားမှကိုသွားကြအိန္ဒိယပြည်ကြီးမှာဂုဋ္ဌိတောလက်ခြေရွာဒီမှာအိန္ဒာကဂုဋ္ဌိမရှိသေးဘူးဘုရားကာယတို့ပါတို့ဘုရားဘုသွားရင်လေမြို့ကြီးပြကြီးကဗရဏသီတစ်ခုပဲအားလုံးရောက်တယ်ဂျန်တဲ့နေရာအကုန်လုံးကကြည်လေကြည်ပဲတောရွာကြီးပဲဘုရားနဲ့ပတ်သက်တဲ့နေရာတွေတန်တဲ့စောစောတဲခွေရအကြောင်းကနေအပြင်ထွက်ကြီးခြုံခြုံခြုံကြတောကျူတောကြလက်ကျူလက်ကြမြေကပားတွေကလာဘူးကြီးတွေအေးဒါမရှိဘူးတန်းစီထိုင်ပြီးတော့စကားတွေပြောပြောနဲ့ချိပါနေကြတာအဲ့ဒါကလည်းပြီးမှအဲ့ဒါချိသူတို့အေးပါတော့လည်းပဲသူတို့အချက်ကမရှိအကုန်လုံးပြောင်းနေအောင်အောက်ကလှမ်းပြီးတော့မဲစကားတွေပြောပြောသူတို့ထိုင်ချိတဲ့လူကတောင်မချိနိုင်သူတို့ကသူတို့တော့အေးစစ်စစ်ပဲအဲ့ဒါရေရှိတဲ့နေရာဟောမြေဘုရားကရာမှာဆိုနေရင်းစရာမြစ်ကရေလေးပါလေးရှိတယ်တစားမောင်းလောက်အထိရှိတယ်ခုချိန်ဆိုတော့ခြောက်သွားပြီမရှိတော့မရှိတော့သူတို့တဲလေးတွေကနေရေအိုးလေးတွေဆွဲပြီးတော့ထွက်လာရေအိုးလေးတွေကလည်းခရားလေးတွေမတ်ဆောက်ခရားလေးတွေဘောကဘုံမပါဘူးနှုတ်သီးကောက်ကလေးနဲ့အဲ့ဒါရေပြည့်ထလာတယ်လွတ်တာအိုးလို့ခေါ်တယ်ထင်တာပဲကလားလို့ကောင်းကောင်းမခေါ်တော့ဘူးအဲ့ဒါလေးယူလာပြီးတော့သွားကြပြီးတော့မှအဲ့ဒီရေလေးနဲ့ဟိုနေရာသူတို့ဆေးသွားစေဘီအဲ့ဒီအိုးလေးပြန်သွားအင်းပြန်ရောက်တော့ကလားဘူးကြီးကကလမကြီးကိုပေးလိုက်ဒီကအဲ့ဒီအိုးလေးဆွဲပြီးတော့ထွက်လာဗျာဘုန်းကြီးကစဉ်းစားတယ်အဆင်မပြေတဲ့ကိစ္စတော့ကလမကြီးတွေစောစောစီစီထွက်ဖို့ကောင်းတယ်ဟုတ်ကလားကြီးတွေအရင်ထွက်ကလားကြီးတွေကထွက်ပြီးယိုလို့ပြီးပြန်လဲသွားရောဘူးကလင်းနေလင်းနေကမှကလမကြီးတွေလာတော့တော့အဆင်မပြေဘူးအဲ့ဒါကလမကြီးတွေလည်းအဲ့ဒီအိုးလေးတွေနဲ့လာပြီးတော့သူတို့သွားကြတာပဲခြုံနေတော်တယ်လက်ကစင်းနဲ့အဲပြီးတော့အဲ့ဒီအိုးလေးပြန်ယူသွားပြီးတော့ကြည့်လိုက်တော့သူတို့တဲလေးတွေကနေထွက်ကြီးအိုးတွေဒံအိုးတွေသမဏိအိုးတွေသူတို့စားစားတဲ့တောက်တဲ့ဥစ္စာတွေခွက်တယ်အဲ့ဒါတွေအကုန်ထုတ်ပြီးတော့တဲလေးရဲ့ရှေ့ခါတဲ့မြေကြီးကသဲရီတဲ့တိုင်းပြာရီတဲ့တိုင်းကိုယ်ကအိမ်သားကိုဘိုးကြီးဘွားကြီးနှက်ကသွားတဲ့အိုးလေးလည်းပါအဲ့ဒါတိုက်ချိုးပြီးတဲ့ခါကျတော့မှနွားချီနဲ့ရွှန့်နဲ့ကြံထားတဲ့တလင်းပြင်းလေးရှိသူတို့တဲရှိအဲ့တလင်းပြင်းလေးအလဲကောင်းမှမနေ့စာစားဖို့လို့အလူတို့ပူလီတို့ဟလာပဲဟင်းတို့ချပါတီတို့ချမိသားစုထိုင်စားသိချချိလိုက်တော့ဘုန်းကြီးကသိချသက်ချိလိုက်စားပွဲရဲ့အလဲကောင်မှာတောက်ရီအိုးတေတာကခုနကအိုးပြအဲ့ဒီတအိုးတဲ့သူအကုန်သုံးတာအဲ့ဒါမိသားစုတယောက်တစ်ခွဲစီဟဲ့လားဟိုခွဲလည်းမရှိဘူးနှုတ်သေးရနေသူတို့ငါတို့စို့စို့ပြီးတော့တောက်ကြအဲ့ဒီအိုးလေးပဲကလမကြီးဟိုကဆေးတော့လည်းဒီအိုးပဲကလားဘူးကြီးဆေးတော့လည်းဒါပဲသူတို့ဓမင်းဆာကြီးအိုးတေတော့ကြီးတောက်တဲ့တောက်ရီအိုးကအလဲကောင်ဒါပဲအဲ့တော့ဘုန်းကြီးကတခါတော့ညဉ့်နေဆောင်ကြီးကြိုးကြိုးကြားကြဘုရားပရုစီဒီအဟောင်းတွေကိုလျှောက်ဓာတ်ပုံရင်းနဲ့အဲ့ကလားတဲရှိရောက်သွားရောက်သွားတဲ့ကလားဘုန်းကြီးကိုအင်္ဂလိပ်လိုပြောကြည့်တယ် I am the so thirsty can I have water drinking water နားမလဲနားမလဲတော့ပါဏိပါဏိလို့ဆိုတော့ကိုကြီးကနားလဲအဲ့တော့သောက်ရည်ဆိုလို့ဒီရေပေးတော့ယူလာခုနကအိုးဖြစ်ဟာအင်္ဂါပဲခံလိုက်တော့တယ်ရေနဲ့လောင်ရေနဲ့လောင်မစေတော့အဲ့ဒီသူတို့ဖေးစေတဲ့အိုးတွေတော့မတော့တော့ဒီတော့ရဲနဲ့လိုရအကုန်သုံးတယ်သူတို့အိမ်ထဲမှာသူတို့ရှိခိုးတဲ့ဘုရားကြီးတဲ့ဗြမာတို့ဗိရှင်တို့ရှီဝါတို့လက်ရှမီတို့စန္ဒီတို့ပရမေသာတို့အများကြီးပဲအဲ့ဓာတွေကိုရှိခိုးတဲ့နေရာမှာရေကတ်တော့လေအဲ့ဒီအိုးပဲ
ဖာသူတို့ဘုရားရေးတက်တော့လည်းဒီအိုးပဲဘုန်းကြီးပေါင်းကြီးကျင်လို့ရေးသွားတော့လည်းဒီအိုးပဲမိသားစုရေးတော့လည်းဒီအိုးပဲဘုန်းကြီးဘွားကြီးအိမ်သားဖြစ်သုံးတော့လည်းဒီအိုးပဲတအိုးတဲ့လူရတော့ဟောကောင်းတော့ကောင်းသားပဲချွေတာရေးပေါ့နော်ကြည့်ပြောင်းအကြရင်လည်းသုံးကြအဲ့ဒါအိမ်သားမရှိတဲ့အကြောင်းပြောတာပါနော်ဒီနေ့အထိလူသေးတယ်အများကြီးပဲ အန္တဒေဗလော့နော်မဖုံပြမတော်တက်တဲ့ကိစ္စမဆလာရွာမှာအင်ကြီးတထအိမ်သားတစ်လုံးမှမရှိဘူးလမ်းမရှိဘူးခရင်းတွေစားသင်စရာမရှိဘူးလူနာတွေစိတ်ကူးစရာမရှိဘူးအဲ့တော့မာကကသကြီးလုံနေရတယ်ဒီလောက်အောက်တန်းကျဘုရားရွာကြီးသကြီးလုံစိတ်ပြက်ဖို့ကောင်းတာတို့ရကြီးကို သူစိတ်ကူးနေတယ်နေတိုင်းပေါ်လေပြင်ပြင်းချင်လိုက်တာပြောင်းပြင်းချင်လိုက်တာအဲ့ဒါတေဝလုံးကဘသူမှလည်းစိတ်မဝင်စားအဲ့ဒါနဲ့ဆောင်းတွင်တစ်ခုမှလူတွေကခက်ခက်တုံးချမ်းပြီးတော့ကောက်ရုပ်ပုံနေတယ်မြစ်ချောက်နေတယ်မှာအိတ်ကြတိုးကြအဲ့ဒါတွေ့ရတော့သူဘာလုပ်လဲလို့ဆိုသူ့အိမ်ခြံဝင်းတဝင်းလုံးကိုရှင်း ยีจี้တွေကိုတလင်းချောနေအောင်နွားချီနေရှောနေကြမြေချောက်ဒီအမိုက်ဒီအကုန်ကောက်ကောက်ပြီးတော့ပုံလေးတွေပုံပုံပြီးတော့မှာမီးလေးတွေရှို့ပြောင်ချောနေတဲ့တလင်းပြင်မီးပုံလေးတွေမီးပုံလေးတွေလည်းလှုပ်ပေးလိုက်အာဟိုရင်ကထွက်လာတေရင်ကထွက်လာပြီးတော့မီးလာဝိုင်းလှုံရတာမာကဆိုတဲ့ရွာသားကြီးအိပ်ပဝန်းကျင်မှာလူစုမိတယ်ဘာဖြစ် လူကိုဘယ်လိုစုရမလဲနီးတယ်နော်တခြားနေနဲ့စုလို့မရတော့ချမ်းစီတဲ့အချိန်မှာမိဖို့ပေးလိုက်တာမိဖို့မှာအကုန်လုံးလူလာစုတယ်ဂက်တာရင်စင်တာအကြီးကြီးဘယ်တော့အင်္ဂလန်တို့အမေရိကန်တို့မှာရပ်ွက်ကလေးတွေရောက်ရောက်သွားရင်ဂက်တာရင်စင်တာဆိုတာရှိတယ်သွားကြည့်လိုက်ကကြခုံကြဖေးရိတ်ကြအရေးတော့ကြအဲ့ဒါပဲမြန် ကျေယုတ်ကလေးတွေနဲ့ဆောက်ဦးလေးတွေဆိုရင်အဲ့ဒါအရင်စုတောက်တဲ့နေရာအဲ့ဒါပတ်လို့ခေါ်တယ်အရင်တောက်တဲ့စုဝေးရကိုဒီမှာကေသာတဲ့စင်တာဘလောက်ကျင့်တည်ရရှိနေနော်လူစုတဲ့နေရာပဲမဟုတ်လားဒီဥစ္စာဘာဘိမ့်မှခေါ်လဲသာသနာဘိမ့်မှနော်သာသနာဘိမ့်မှပဲဖြစ်ဖြစ်ဓမ္မဘိမ့်မှပဲဖြစ်ဖြစ် အရတဲ့ကလူတွေစုဝေးရဆောက်ဦးကြီးတခုခုနော်ဒါပေမဲ့အဲ့လိုစုဝေးရဌာနဘုလိုကုလိုဓမ္မနဲ့လာစုတဲ့စုဝေးခြင်းဟာကောင်းသောစုဝေးခြင်းပဲဖြစ်မယ်မှန်လားငါးတွေအမဲတွေပုတ်တော့ဘာတွေအောင်လဲရင်းအောင်တဲ့အမိုက်ပုတ်ရင်းအောင်တဲ့ပန်းတွေပွင့်တော့ အဲ့ဒါကြောင့်မန်းကလေးတွေအမြဲတမ်းပွင့်ပါစေဆိုလို့ရှိရင်လေအော်သူတော်ကောင်းလုပ်ငန်းနဲ့ယောက်ျားလေးတွေမိန်းကလေးတွေမချမချစုဝေးနိုင်ကြပါစေဆိုတဲ့အဓိပ္ပာယ်အဲ့ဒါကြောင့်ငါမဲ့ပုတ်ရင်ရှင်အောင်သလိုပဲဒုစရိုက်တွေနဲ့ယောက်ျားလေးတွေမိန်းကလေးတွေခဏခဏစုရင်ကြိုးရွာရဲ့အေးချမ်းသာယာကြီးမလိုမဖြစ်နဲ့ကိုလိုသူတော်ကောင်းလုပ်ငန်းတွေနဲ့ခဏခဏစုစုပေးလို့ရှိရင်တော့ အေချမ်းသာယာရေးဆိုတာပြိတ္တရအများကြီးအထောက်အပံ့ဖြစ်လာမယ်ကေသာရင်စင်တာစုဝေးရဌာနရေးကြည့်ပါလေဣဓမ္မဘိမှန်ကြီးစောင့်ကြတဲ့သူတော်ကောင်းတွေကိုဘုန်းကြီးတို့ကကွန်ဂရက်ချူလေးလုပ်ပါလေလူတွေရဲ့စုဝေးရနော်အနိတ္တာရရှိရှိပန်းယုံမှာပြန်အောင်လို့ဒီကနေ့လာစုကြတာချိန်မရောမှာဒါချက်တည်းသိရှိ အဲ့ဒါကြောင့်မင်းလေးတွေပေါ်ပေးလိုက်တော့တကြီးအိမ်ရှိလူတွေစုအဲ့ဒါမှတကြီးကစဉ်းစားမိတယ်ဒီလူတွေဟာဒီလိုလေးကောင်းတာတွေလုပ်ပေးရင်ချိန်ချတာပဲကိုယ်တိုင်သာမလုပ်ချင်ကြတာသူတို့ဘာလုပ်ပေးတာလေးတဲ့ဝမ်းစုယုံပြီးတော့ခံစားဖို့အဆင်သင့်ပဲအဲ့ဒီတော့မှနေရက်သုံးရက်လင်းကားရက်ဒီအဲ့ဒီမိဘုံလေးတွေချက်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 သွားတော့ ရွာရှိတဲ့လူတဝက်လောက်နင်းနေသူ့ခြံဝင်းထဲမှာစုမိအဲဒီတော့မှမီးလုံရင်စုမိတဲ့လူတွေကိုသူပြောတာ
ဟေးတို့ရဲ့မဆလာရွာကြီးတရွာလုံးကဘယုတ်ဘယဲကြီးกว่าလမ်းမရှိအိမ်သာမရှိရေမရှိမင်းမရှိဆေးမရှိစာသင်ကျောင်းမရှိဖြစ်နေတဲ့ရွာကိုဝိုင်းဝန်းပြီးတော့ဖွံ့ဖြိုးအောင်လုပ်ရင်မကောင်းလားကောင်းပါဗျာแกก้าวเนี่ยဆိုလို့ရှိရင်ငါကောင်းဆောင်မယ်မင်းတို့ဝိုင်းကြဘယ်နှယောက်လုံးမလဲလာဟောဒီပါစာရွက်လက်မှတ်ထုတ်တရားလုံးအင်ကြီးဘလောက်လူတစ်ထောင်စုတဲ့အစည်းအဝေးဆိုပါစို့မကကလာဝိုင်းဝန်းလုံးကြရအောင်သဘောတူတဲ့လူတွေလာပေါင်းဟိဆိုလဲဆိုလိုက်ရောလူကဘလောက်ပဲရလဲဆိုတော့33ယောက်ပဲရဘလောက်ရ1000မာမဘလောက်ရတရားဆိုလို့ရှိရင်3ယောက်နဲ့တစ်ပိုင်းမရဘလောက်များနော်ဘုံပြောတုတ္တရေလှုပ်ခြင်းနဲ့စိတ်ဒီခေါင်းပါကြသလဲဆိုမဇ္ဇလရွာမှာပြောတယ်ခြိုင်မရောအဲ့လိုမဖြစ်ဖို့ရည်ကြည့်မြေကြီးကိုပြောထားပြီဘာမြေလဲအေးရှင်မေကလူတွေမဆရာရောကလူတွေလို့တော့မဖြစ်စေအဲ့တော့3ချိန်နဲ့3ယောက်ကောင်းပါပြီကွာ3စိတ်3ယောက်ရလည်းပဲလုံးဖြစ်ပါတယ်ကြံတဲ့ကောင်တွေမလုံးချင်နေကြခဲ့33ယောက်နဲ့ပဲလုံးမယ်လူစွန်းရင်ပြိတ္တရ3ချိန်3ယောက်မဟုတ်ဘူး3ယောက်ထင်းနေတောင်လုံးလို့ဖြစ်အစွမ်းတတ်တိနဲပြီဆိုရင်တော့330နဲ့လည်းလုံးဖြစ်မှာမဟုတ်ပါဘူး။အဲ့တော့3ချိန်3ယောက်ကိုစုလို့လဲပြီးရောမာကကအခြေခံစည်းမျဉ်းလေးပေးလိုက်တယ်။တအားလုံးယုံကြည်ချက်တွေညှိထား။ဘာတွေညှိထား?ဒုလုံးမဲ့အလုပ်တွေတို့တယောက်ချင်းရဲ့ကောင်းစားရေးမဟုတ်ဘူး။တို့တရွာလုံးရဲ့ပုံပြွတ်တဲ့ရေးအတွက်လုပ်ကြမယ်။ယုံကြည်ချက်တွေတူရမယ်တဒဒုတိယကဘာလဲဆိုတော့သီလဒုတိယဘာတူရမလဲသီလဆိုတာဒီလိုပြောလိုက်မယ်သီလဆိုတာစီကံမယ်ပါဏတိပါဏတိပါရဝေရမဏိနော်အသက်ရှိသောလူတယောက်သည်အခြားအသက်ရှိသောသတ္တဝါတယောက်ကိုသတ်ဖြတ်နှိပ်စက်ပိုင်ခွင့်မရှိဘူးသတ္တဝါတိုင်းဟာကိုယ်အသက်ကိုကိုယ်ကာကွယ်စောင့်ရှောက်ပိုင်ခွင့်ရှိတယ်။အဲဒါကြောင့်တရားတော်သူတည်တရားတော်သူကသတ်ပြနစ်စေခြင်းမလုပ်ရ။ဒါ universal discipline ။ကမ္ဘာဥလူသားအလုံးလိုက်နာဖို့ချမှတ်တဲ့စိက္ခာအရိဏဒါနဒီတိုင်း။အဲဒါကြောင့်တိက္ကသရာတရားနှစ်ကသီလဆိုတာအလုံးစိက္ခာကောင်းရမယ်။ဘာကောင်းမလဲ။တဒါယေသီလယေနောက်တကစာကနံပါတ်3ကစာကဆိုတာစွန့်လွတ်ခြင်းတဲ့စိတ်ဓာတ်တွေမွေးကြပြောပါမွေးစွန့်လွတ်မယ်ဆိုတာယေသိမ့်ပိုက်မယ်ဆိုတာယေပြောင်းမြန်နော်တရားလုံးရဲ့အကျိုးစီးပွားအတွေ့ကိုအကျိုးစီးပွားကိုစွန့်လွတ်တရားလုံးရဲ့အကျိုးစီးပွားတဲ့ကိုအချိန်ကိုစွန့်လွတ်တရားလုံးရဲ့အကျိုးစီးပွားအတွက်ကိုယ့်ရဲ့သက်သာမှုတွေကိုဆွလွတ်အဲ့တော့ဆွလွတ်ခြင်းနဲ့စိတ်မရှိဘူးဆိုလို့ရှိရင်သူတို့ကကျိုးစီးပွားမလုပ်နိုင်စာကဆိုတာဆွလွတ်လို့စိတ်နောက်စတုထကပညာဘာလဲအကြောင်းအကျိုးအကောင်းဆုံးကိုဝေဖန်ဆန်းစစ်တတ်တဲ့စိတ်ဓာတ်ရှိရအလန္တော၄ချိန်ညှိထားလူ၃ချိန်၃ယောက်ရဲ့ခြေကံစီးမြင့်ဘယ်နှချက်ပေးလိုက်ပြောလိုက်ကြတဒါယေသီလယေစာကယေပညာယေဘယ်နှချက်အဲ့ဒီ၄ချိန်ညှိပြီးတော့လှုပ်ကြစို့ကိုင်းရွာလူကြီးတွေရွာရှိတဲ့လူတွေအကောင်လုံးအသိပေးဘယုတ်ဘယင်းနဲ့တောရသစ်ပင်ပေါဆောက်တာတဲ့အင်ကြီးတစ်ထောင်ကိုအကုန်လုံးတန်းစီစနစ်တကျအကွက်ချဆာအာဖြစ်တဲ့အိမ်ဖြစ်ရွှေတဲ့အိမ်ရွှေလမ်းနေပေါအကွက်ရိုက်တော့အင်ကြီးတစ်ထောင်ပြိတ္တရဲ့အကွက်ကလေးတွေအကွက်ကလေးတွေနဲ့လမ်းနေနဲ့စနစ်တကျဖြစ်သွားတယ်
Lani Maria go Bob Bibi Kai Alo A Nama Ida Sa Hakleri Samadhiya Bu Sadhibu Chong Sa Shirunga Kora Sadhi Nyango Vizalaya Kore Kolaja Sadhi Jaya Vikaliri Nanaga Luri Yoga Seva Jamma Mabjida Sikubu Sauri Sa Sekure Sahugo Shirunga Kora Tiki Salaya Kajila The Hospital Vesayo Gila na laya le khodire, gila na da la le khodire, da se yo. Sade jang ura, huisa laya, sekure niya gura, loya un khoja do. Gila na da la. Kala ya? Ha, yuajima se yo ni sade jang ni lani ne, inari ne, ye ne, mi ne. Ma yuajile? Masala yuwa, no? Arima Aosya Takuga Yvadaji Kumagaga Vadanali Vadanali Bale Vadana Maima Yura Vadana Pare Dijiya Era Vadana Pare Tamyo Yiva Tashi Runga Pyora Pa No? Maima Banyala Sa Eri Runga Arega Magama Liya Aute Niyoga Tuzada, Tudama, Tuseita, Tunanda. Yuadaji, Yuadaji, Mahimaga, Liya. Liyago, Hobyo, Nileto, Tunyoga, Sipa. Tadudamaga, Kaintayuala, Suwibu, Guru. Bhimanyi, Saume, Tudama, Bhiman. Ha, Tadudamaga, Mahimari, Nehni, Bita, Sao, Babema. Tudama Bhima. Ha. Ena soye jamale loome so bhiro. Dhadu se daga. Yega ni du bhiro. Yega bhima pandi sai. Tukale bhima dauji ne. Yega du. Yega bhima bari sale. Ha. Tu nanda sore bhima yega. Tule bhima dhadu su bhiro balubhya. Jamale bhita bhita langa bhawin loome so. Me tukale bhima organization. Hema siyong dekhu tau miro Tu nanda ga Nanda wong uyen Adi uyen, buen uyen Kare uyen yisak Eno masana yuajima Yegan di dure Dibbe dibbang uyen yisak de Biro Suweya gulo bima yisak de Eno bima dungo loka Deyao ga Tudama Tudama bima Tu nanda ga Nanda wong uye Tu seita ga Seita lada Yega Ho dhadu zada Ajizo mahima ajiji Mayaji ga dhadu zada Eri mayaji go maga ga Achenye te yao ho Ho leyao ga lepe baba Lai babiro lopa Dudu loja yao ho Dhadu zada ga Wadana ko mapahu Prahita alo lopo Inilah objeknya. Social work, era love, wadana mabahu. Asyik si dewi, alam biar nak si pani so lepo aji kain biru dulu belaya layana. Mima dauji le, jago asyik shalai, anau shalai, dunia le udah lagi ni. Tu bawa belum? Betul le? Dah tu zada. Era dewa lama, oh jaja luja dah, yaucia ga, mana yau le? Tahu zene tahu ya, mayma ga, tahu ya, pede mama ni majara ga ro, dodu zada we, ni ama ga cegam bu benece, ada ya, dila ya, saga ya, benya ya, benece ni ya. Ni mayare bima yiyara dhadu zada bhabhe Erane eri vudhu eri zalango dhagaro rego bhyaga pyambyom nira maga lukhera Bhyabhuen bila bhridai Bhyabhuen devu bhyaya shi na ne tambam yaswa son Era dalam yuha pumpyo dhude yi lute kisari ma ikamu jau nima mefu ya malu isura myuri besura mle
သစ္စာလေးပါးသိရပါလို့ဤဆိုတဲ့စုမျိုးကတောင်းတမှလားဖယားမပွင့်သေးတဲ့ခေတ်ဆိုတာအဲ့ဒါတွေကြားကိုမကြားဘူးစိတ်ကိုကရွာဖုံမျိုးကြီးကိုလှုပ်ချက်တစ်မျိုးပြောရင်သူတစ်ပါးရဲ့အကျိုးစီးပွားကိုလှုပ်ချက်အဲ့ဒါကဘာသာရေးဒါနမဟုတ်ဘူးပရိသတ်မေတ္တာဒါနာကရုဏာဒါနာပါတယ်ပါတယ်မေတ္တာဆိုတာကသူတစ်ပါးအကျိုးရှိတာဘာမဆိုငါလုပ်အဲ့ဒါကရုဏာကသူတစ်ပါးဒုက္ခရောက်ရင်ဘယ်ကိစ္စမဆိုငါဝင်ပြီးတော့စောင့်ရှောက်ဒုက္ခရောက်သူကိုစောင့်ရှောက်ခြင်းနဲ့စိတ်သည်ကရုဏာဘာသူကောင်းကျိုးကိုမဆိုလိုလားတဲ့ဆိုတဲ့စိတ်သည်မေတ္တာအဲ့ဒါကိုယ်ဝယ်တဲ့ဘာသာနဲ့မဆိုင်ဘယ်ဘာသာကိုယ်ဝယ်ကိုယ်ဝယ်ဒီစိတ်တော့လူတိုင်းမရှိသင့်ဘူးလားဗုဒ္ဓဘာသာရောခရစ်ယာန်ရောအစ္စလာမ်ရောဟိန္ဒူရောဂျူးရောဘယ်ဘာသာမှမကိုယ်ဝယ်တဲ့လူရောသူတို့ရဲ့နှလုံးသားရဲ့အရေးချင်းတရားအနေနဲ့တမေတ္တာနှစ်ကကရုဏာမလိုအပ်ဘူးလားအဲ့ဒါလူရဲ့နှလုံးသားမှာလိုအပ်သောအရေးချင်းဖြစ်ပါအဲ့ဒါဘာသာရေးနဲ့မဆိုင်အဲ့ဒါကြောင့်မာကတို့ရဲ့လုပ်ငန်းနော်မေတ္တာကရုဏာပြတ်ထန်းတဲ့လုပ်ငန်းများဖြစ်ပါတယ်အဲ့ဒါတွေလုပ်ပြီးတော့ gain အဲ့ဒီလူတွေရဲ့ဇာလန်းကိုဆုံးလိုက်ကြစို့အဲ့ဒီလူတွေပဲအသက်တန်းကလဲတော့မသိဘူးအသက်တန်းနေပြီးတော့သိကြတဲ့အခါ3ချိန်300 plus မိမတော့ဟောလားယောက်ျား33ယောက်ဟိုဘက်က plus မိဘ3ယောက်ဟိုတယောက်မပါဘူးဘယ်သူလဲငကားစီပါစီဆိုရွာရွှောရှောက်တဲ့မိမကြီးမပါဘူးသူကြံခဲ့အဲ့ဒီ30နဲ့300 plus မိဘ3ယောက်အကောင်လုံးနတ်ပြည်မှာတပေါင်းလေးယောက်အဲ့ဒါသူတို့ယောက်သွားတဲ့နတ်ပြည်ကအဲ့ဒီတုန်းကတာဝရိန်သာနတ်ပြည်ဆိုတာမရှိသေးဘူးမပေါ်သေးဘူးဘယ်နှပြီရောက်သွားသလဲဆိုမထာအသူရာပြောစလုံးလေးပြန်ပြင်ပြီးတော့ဖတ်ရအောင်အသူရာပြန်ဖတ်အသူရာနတ်တွေရဲ့နာမည်ဘာလဲလဲဖတ်နေကြတဲ့ဖတ်တော့အသူရာဘုန်းကြီးပြင်ပေးတဲ့အတိုင်းဖတ်အသူရာအဲ့ဒီနတ်ပြည်ကို3ကျိတ်3 plus 3နော်ရောက်သွားတာကိုယ်ပိမာနဲ့ကိုယ်ပဲနေနေကြတယ်အဲ့ဒါအသူရာဆိုတာဘာလဲလို့မေးသူရာဆိုတဲ့ပုဂ္ဂိုလ်ဒီလူတွေသိတယ်ဘာသူရာအရက်ပဲအရက်မျိုးစုံကအချိန်ရှိသူကြောင့်တောက်လွန်အကြောင်းတောက်တဲ့နတ်တွေကိုအသူရာခေါ်တာဟာအရင်ကလူပြည်တယ်မဟုတ်ဘူးကိုဗျာနတ်ပါတောက်တာပဲနော်ဘယ်ကနေပြီးတော့ export လုပ်လဲတော့မသိဘူးနော်အတော်အရဲ့ရောဘာရောဟာလားဟင်ကင်းဘီယာရောတိတ်ကန်းဘီယာရောမန္တလေးဘီယာရောဘာအာမီရန်ဆိုရာရောပေါ့လေတရုတ်ပြည်ကလာတဲ့အရဲ့မျိုးစုံရောဂျပန်ပြည်ကလာတဲ့ဘလက်လီဘယ်တို့ဝှိုက်လီဘယ်တို့ဘာညာအကုန်နေမှာပေါ့ဗျာအဲ့ဒီနတ်တွေတောက်ကြတာအချင်းချင်းတွေမူပြီးတော့နေရာကတွန်းလုံးပက်လက်လဲနေတာဒီနတ်တွေဘယ်တော့ကဘာရရဟိုတိုင်းပြည်တိုင်းပြည်သွားလို့ရှိရင်လေဟိုတစ်ခုနှစ်ခုသတိပြုမိတာရှိတယ်အမေရိကပြည်တော်စုနဲ့တောင်အမေရိကတိုင်းနဲ့မြောက်အမေရိကတိုင်းနှစ်ခုကြားမှာကရစ်ဘီယံဆိုတဲ့ပင်လယ်ထဲမှာကျွန်းလေးတွေကျွန်းလေးတွေသေးသေးလေးတွေရှိတယ်အဲဒီကရစ်ဘီယံကျွန်းစုအဲ့ဒီကျောင်းစုတွေကဘုန်းကြီးတို့ရောက်ဖူးတာဟိုကျူးပါတို့နောက်ပြီးတော့ဂျမေကာတို့နော်လူတွေကမဲမဲချိတ်ချိတ်သဘင်တွေကလည်းလိန်ချိတ်ကောက်လို့ဇခဝယုံတိုင်းပဲအဲ့ဒီလူတွေဟာနော်လူတရာမှာ99.9လောက်ဟာ24 hour မူးနေတာတွေ့တိတ်တောက်တဲ့လူတောင်းလဲတောင်းလူတွေလူတွေအမုံနေရောဟလာအရွက်တီရောမျိုးစုံရောချေရှိသည်မူးနေတာအဲ့ဒီကကရစ်ဘီယံကိုလံဘီယာတို့ဘာတို့အဲ့ဒီကလူတွေ။အော်အသူရာတွေသိပြီးတော့များရောက်လာကြသလားစဉ်းစားမိတယ်။
အဲ့တော့ပြေမောတောင်ထိတ်မှာအရက်ကိုအချင်းကြီးတွေတောင်မူးနေတဲ့နတ်မျိုးတွေကိုခေါ်လိုက်ကြအာသူရာအဲ့ဒီရောက်သွားတာညောင်းလေသွားရသူရာနတ်တွေကယောဂီကလည်းချောချောမောမောသာသနာနာအယောင်ဝါကလည်းတောက်တောက်ပြောင်းပြောင်းလူတွေကလည်းစီစီလုံးလုံးညင်ညင်ညော့ညော့ခမရတို့ဘယ်တိုင်းဒီကလူတွေတော့ဗျ ဘေကရောက်လာကြတာလေဘယ်တော့ကလာကြတာလေအသူရာတွေကမာကားတို့အဖွဲ့ကိုမေးတယ်ဘုရားသွားတာလေချိန်မရောကသွားတာဆိုရင်မကောင်းဘူးလားသွားမယ်မထင်ပါဘူးဒီမှာလဲနေရာတွေကဘီယာကြောင်ကြတွေလမ်းပေးခါတဲ့ရှုပ်ပွေးနေတာနော်အဲ့ဒီဆိုင်ကတော့ပြနေတာပဲ အသူရာမဖြစ်တဖြစ်လားတော်တော်ပဲဖြစ်ကုန်ပြီလားနော်လက်ဖက်ရည်ဆိုင်မန္တမြဓမင်းဆိုင်မန္တမြအရေးကြောညာမပါရင်သူတို့ဆိုင်ဖွင့်လို့မဖြစ်ဘူးအသူရာတွေပြနော်သီလငါးပါးမှာငါးခုပြသီလပုဂ္ဂိုလ်ရွတ်ကြည့်တာသူရာမေရယာမေဇနောက်ဆုံးစလုံးလေးသတိထားပမာဒ ဌာနဘာလဲပမာဒဌာနပမာဒဆိုတာမေ့လျော့ဌာနဆိုတာအကြောင်းအဲ့ဒီမိုးတဲ့ကိစ္စဟာမေ့လျော့ခြင်းဤအကြောင်းမေ့လျော့ခြင်းအကြောင်းဆိုတာဘဝပြည့်ချင်းရဲ့အကြောင်းလို့ပြောတာပမာဒလေ အဲ့ဒါကိုပြောမှလန်တော့မှအပမာဒဆိုတာဘဝအထိမ့်ပေါ့လားပမာဒဆိုတာဘဝအထိမ့်လွတ်နေတဲ့ကိုပမာဒခေါ်မိုးတဲ့ကိစ္စဟာဘဝပြည့်ချင်းရဲ့အကြောင်းပဲတဲ့အထိမ့်အခုလွတ်ပစိုးကြောက်တောင်ကြောက်မမှမသိပဲနော်လမ်းမင်းအိပ်ပြောလို့ဒီလိုလူတွေအများကြီးအဲ့ဒါသူနာတွေကဒီလိုပဲတုံးလုံးပဲလဲမူးယူပြီးတော့လဲနေကြ အဲ့ဒီတော့ဒီအသူရာနတ်တွေဘုန်းကြီးအပိုစဉ်းစားတာစာရဲပါပါမပါပါဘယ်ကမြအရေးရတယ်လဲအဲ့ဒါစဉ်းစားတယ်တရုတ်ပြည်ကပဲအင်ပို့လုံးသလားစဉ်းစားဖို့ကောင်းပြီနော်အဲ့တော့ဟေ့ခင်ဗျားတို့ဘယ်ကလာလဲဒုမဆလာကလာတယ်ဘယ်တော့မှရောက်မလေးရပဲရောက်တယ်ခင်ဗျားတို့အုပ်စုပဲနဲ့ခေါ်တယ်မာကန်းနဲ့33ယောက် ကောင်းပါပြီမြဲအင်းတယ်တော်ကြီးများဆိုတော့ကျွန်တော်တို့ကအဲ့လာကြိုးဆိုပြီးအဲကြိုးဆိုပြီးတော့ဒေနာပါတီတွေပါတွေလှုပ်ချင်တယ်ညသာစပွန်နဲ့အဲခံမဲ့မနေ့ပြင်ကကြွားခဲ့ရပါဖိတ်လိုက်ရောဖိတ်တော့လက်ခံလိုက်တယ်မာကကကိုယ့်အိမ်ကိုပြန်လဲပြီးရောသူ့33ယောက်ကိုတန်းစီရှေ့ဘုကစေသားတွေတန်းစီပြီးတော့မနေ့ပိုင်းဟလာလက်ချပေးသလိုပဲတန်းစီဆိုတော့ဥကောင်းနေကုန်တန်း ပေးတဲ့လက်ချာကတလုံးနဲ့ပဲအပမဒိနာသံပါရိဒါဆိုကြည့်လိုက်အပမဒိနာသံပါရိဒါအပမဒတရားလက်ကေနာကိုနှုတ်စိတ်သုံးပါးကိုတတိနဲ့ထင်းညာအပမဒသဗ္ဗတိမူလံအပမဒတရားကဘဝပြည့်စုံခြင်းကြီးပွားခြင်းတိုးတက်ခြင်းရဲ့အခြေခံအုံမြင့်ပဲ ပမာဒသတိလွတ်ပြီးတော့မိလျော်တဲ့ဆိုရင်တော့ဝိပတိမူလံပြည့်စည်ခြင်းရဲ့အကြောင်းပဲလို့အိမဟောဝါဒံဤဩဝါဒကိုအတာတိကရုဏာရှိရှုပေးသနာတော်မူခဲ့ပါပဲတည်းမဂရဲ့တကားပိတ်လက်ချတလုံးနဲ့ပဲ အပမဒိနာသံပါရိဒ။နောက်တစ်လုံးထက်အပမဒောသံပတ္တိမူလံအလုံးစုံ။ကိုယ်တော်စိတ်ထိနေမှဘဝကြီးပွားတိုးတက်မယ်ဟေ့ပေါ့နေပဲ။ပမဒောဝိပတ္တိမူလံအလုံးစုံ။အထိန်လို့ရင်ဘဝပြတ်မယ်။အဲဒါကြောင့် အပမာဒိနာသံပါရိဒ။ဘုရားမပွင့်သေးဘူးနော်။ဘုရားဆိုတာဂေါတမဘုရားပြောတာကသဘော။အဲ့ဒါဒီပမာဒတွေပမာဒတွေကသဘောဘုရားလက်ထက်ကကြံခဲ့တဲ့တရားဖြစ်မှာ။
Erago yata bila juago dana ocho. Baga dulu injil orang sini juago bana ocho. Apa mada ne ocho? Jangan si me benje cha leje. Ada bila saga ben. Tuye ocho bon seneka eh. Eri seneka kau na hu nabi yaja. Yada durariga eje day bila ekano. Tapi me dulu riga duga balas. Pemari na tambari ka. Kama abhi mreve ganya dhwaja ya ekhaan bwai. Nada mi loa ma babu diwai. Sorry. Nada loa ma babu diwai. Nada loa ma babu su. Nada loa ma babu ka. O ka wain su wain diwai ni ma akolo ba ma babu. Nada go ma babu. Nada mi li di di ka khen su khen di khen. Ayah wayi cici cabi, sebuah dalam dalam mah, maka dua buat China sebuah dalam sebuah dia, aduhana tu bi choli ni ni eka. Jangan ada biar biar, naik sendiri dengannya di bila ye dengan yang bil. Aduhana mizi dia mau bila tahu ni tu, maka dua buat ada biar ni dek untung cak, betul, out dong biar. Siapa biar ada, abmarina, tambarina. Erajib biar le, orang ni kata tuhan santun cara. Tapi ni we saya ni kata khabar main di di lah. Durian nama ni dia kata mumula. Ah, nada mili di sese biro kaja. Saya kata kacanya diro, kacanya tak, kacanya ka. Adal lo, ambul lo, abial lo biro. Durian nama ni alam bom bom le tuar. Nawa danzari tau, mazai ni. Makaru pegar dia udah lima mudi lah. Madau tu, mamuhu, bane teh sura, jauh bibi, bane teh. Abah mari nada, mari dah, aku teh dah. Era kalau mana mini de mulai gobi sura ma, makaga amain bira, liuwe dah main bira. Hey, ye baru do Allah sabu, cing jauh bibi. This is the time to do our work. Toh alo sa me chay me le su la yo ba sa. Mu le ni re adura na mi ni re akon lo chine chong kain swe. Yemo da mo ga ni akon pi cha. So da ka pyo ke re. Kri bi yan chon su akon yao kong ne ne du ha ba ba. Sarema Jorada Pele Kanyu Danga Lepando Yaudere Sarema Ro Agola Dura Naminyiri Lepando Gong Yaudwa Erama Naminyiri Gong Gomi Sorama Magaga Adura Nabi Wotin Adura Nabi Matana Jo Wen Pale Mwate Taleye Gai Adura Nabi Wotin Bi Mandali Shwena Dorega Dibho Phane Dhani. Lwelwe Lih Phano. Adhurari Akono Sisho. Tesa Khaya Kha Makhaya Gota Mesuro. Adhura Siddhu Jiri Golo Bhebelo Bheja. Maga Yedja Phuere Akon Vinyak. Eri Mama Dongji Tongyoga Apoga. Khello Bhyo Mesoye Nakkaun Si Boga Phuera. Pheneyao Dongji Tongyoga. Eri agama dayau syok pada, tunggu ini najab. Ia madura nabi surah sembuji piok, sembuh biang mira sembuh deme, tawa tinta, ya. Tunggu tunggu doi dayu bilu di bejat, tawa tinta. Awasi anda biarlah jika sah nawara gubane silo adura nada mi cojori agun lifean tu ye bimane tetar ayang ayang biene lifean lima biene ni maba negeri nada wadanaga hu maga yuarea masalah yuar marega paduare wadana hu malay bakumdu ayang ablau tar negeri nada Tapi memang wanita yang kau naga, masalah yang usah dengar diri-ji memang lihat ni negara. Nabi yang doa yang berbaris, dia yang membawa.
Any day of bayang le, lai shia lai do, legazin boma. Chong, na chong, lo. Yiga le ka, nga ga le bian do, asa nga ni le bian ma le pie. Badu le bia. Dadu za da ji, tu mia su bang lo de, kong mu de, ma pa ge ro, ba pie le. แกไม่ยอมตรีถ้าอเมญเนี่ยป้องสู่แล้วบาเปี่ยวเปียมาปายเปลี่ยนขึ้นมาตามมาตาตะตุษาตาหอมมาเปลี่ยนขึ้นเอกตากัมมกัตตวานะปุญญะคิดติณุตตริเอกตาตันตริตวานะเอกตวินิวัตตยังอนุตตริอตุมจิญญะละสวาระปุญญะคิดติ ကောင်းမှုမျိုးစီကိုချေချဆိုင်ပြရလေယံဒီကောင်းနေတူတဲ့ဒီဘုရားမြတ်စွာသာသနာတော်မှာဧကတောတစုတေတပေါင်းနေဘာတွေနဲ့ပေါင်းမလဲဆိုရင်တတသီလစာကပညာဘယ်နှချက်ပေါင်းဘာတွေပေါင်း เอกตัตตระทีละสากปัญญาเลเจญีสวาสุป้องจักกองติภิเวเอกตัตตสุเตตะบ้องเนอุมะกวยไตมะเปญมะป้องไหนเนปกโกเวเปญผิดเตป้องเนเนปกโกเรดูรูเวมอล่ะเอกตัตตสุเตตะบ้องเนอุมะกวยไตมะเปญตันตระไตตวะหะนะ ลุบีเนนับีสระทุกขติตันตระตะขวนมาเปียวๆจีจินลีญาญะกองติภิเวเอกตอตสุเรตะบ้องเนวินิวัตตยังแม้เกผ่องนี้เปียวๆสีกาอเมยดิเพ่นโมยาไนโพธังอัญจังสีตออดุรุสัมเมญฤ จนตั้งวิญญาณเลยกองตะดีสาธุสาธุสาธุตระทีละสากปัญญาเป็นเช่นญีจะญีจะญีโลยาได้ปกโกฤลุบีมาแล้วอดุรุเวนับปียောက်တော့แล้วอดุรุเวไอ้ดัตตาละไล่กุยาตะโยอาชิเปนนาก ในกูเด้มาตะจาเมเตกานี่เส้นเตยานาတော့လေ၃ជី၃ယောက်အကုန်လုံးပါလာတယ်ဗျာအဲ့ဒီမှာသောတာပန်ဖြစ်ကြတာလေအလုံးအတူတူပါပဲတဲ့เนาะသောတာညိမရလို့ပြိုင်းဖြစ်တယ်ဆိုတာလေးဆိုအလုံးသတိပြုလိုက်ကြအဲ့ဒီပြိုင်းမကိုတရားကနှီးမျိုးစုံနဲ့စည်းယုံပြီးတော့ သူရဲ့မိမတဲ့ပြန်ရအောင်ခေါ်တဲ့အကြောင်းအရာကတရားတဖို့သတ်သတ်ရှိပါတယ်အဲ့ဒါဒါလိုက်ကြဆိုဒီတော့ဒီမှာအတရားရဲ့ဒီသင်္ကပါလဲလို့ဆိုလို့ရှိရင်ထိန်ကြပရိသတ်ကိုနောက်စေ၃ပါးကိုဗာနဲ့ထိန်မတိနဲ့ထိန်ကြဘုန်းကြီးတို့ပရိသတ်မထိန်နိုင်ကြဘူးသာဆိုရင်တော့လေ90 90လောက်ကြာရင်ဟောဒီသောနာဘုံမိဆိုတဲ့ရွှေမြေးမှာကျောက်စင်းကလည်းပဲကုံသွားမှာပဲကျောက်နီပရမရီလည်းကုံသွားမှာပဲထက်သမျက်ရွှေရောဓာတ်တူရောဒန်းငွေရောအကုန်လုံးပြပကလူတွေစီရောင်းလို့ကုံသွားမှာပဲဒီတိုင်းပြည်တွေကိုပြန်ပြန်ဝင်းဝင်လာတာတွေကတော့ มาเลเซียก็อหางอเมนดิอินโดนีเซียก็อหางอเมนดิสิงคโปร์ก็อสุบอเป็ดดิอกုံลงอหางดิอสุบดิจิဝင်လာနေပေါင်း10နဲ့10ခန်းနဲ့ကြာရင်အာရှတိုက်ဖွံ့ဖြိုးတိုးတက်တဲ့ဒိုင်းပြည်တွေကဆွန့်ပြစ်တဲ့အမိုက်ပုံကြီးလို့ဗမာပြည်ဖြစ်သွားမှာဆုံးရအဲ့ဒါအလုံးထိမ့်မှာမထိရင်တော့အာရှရဲ့အမိုက်ပုံကြီးဖြစ်เสียအကြောင်းရှိဒီက သူများတန်းကြီးကအဟောင်းလေးရရင်ပြောပြောပါပါလုပ်ပြီးတော့ယူကြတယ်နော်။သွားပြီးတော့အလုပ်လုပ်ကြတယ်။ဗမာနိုင်ငံအရှိတ်ဘက်ဒီတိုင်းတဲ့ဘော်ဒါလိုင်းတစ်လျှောက်ကမွန်ပြည်နယ်တနင်္သာရီ၊ကရင်၊ကယားရှမ်းဘော်ဒါလိုင်းတစ်လျှောက်ကနော်၊ရွာတိုင်းရွာတိုင်းကရောက်ချလေးတွေမိတ်ကလေးတွေလည်းအကုန်လုံးဟိုဘက်မှာကြေးကြုံတဲ့ဖွယ်နေနေကြပြီ။ဟိုဘက်ကအဟောင်းမြင်းတွေအကုန်လုံးဒီတွေကိုတင်းကြုံ
television အဆုပ်တွေ bicycle အဆုပ်တွေ motor car အဆုပ်အပြတ်တွေအကုန်လုံးလာတာပဲပစိုးဟောင်းထမိန်ဟောင်းလုံကြီးဟောင်းအကုန်လာတာပဲ plastic မျိုးစုံလာတယ်နော်အဲ့ဒါအပမဒိနာတံပါရိသာရွတ်စားလောဘတွေကိုထိန်းကြဒေါသတွေကိုထိန်းကြမောဟတွေကိုထိန်းကြခင်မိခြင်းနဲ့ဆိုတဲ့စိတ်ဓာတ်တွေကိုထိန်းကြမထိန်းနိုင်ရင်မလေးရှားကအဟောင်းမြင်လဲကုန်လာမယ်အင်ဒိုနီးရှားကလာမယ်စင်ကာပူကလာမယ်ဂျပန်ကဆိုသင်္ဘောတွေကိုလာတာပဲဘိုင်စကယ်အဆုပ်ပြအဟောင်းမြင်မော်တော်ကားအင်ဂျင်အဟောင်းအဆုပ်ပြဘော်ဒီအဆုပ်ပြအကုန်လာဒီမှာအဆုပ်ပြတွေပေါင်းစပ်哦ဘယ်နှမျိုးပေါင်းမှကားရစင်ရလဲမသိဘူးစိတ်မှုဆုံးကားဆိုတော့အဆုတ်ပြတ်တွေကုန်ပေါင်းထားတာပဲအဲဒါကြောင့်ပရိသတ်ကြီးအပမဒိနာတံပါရိသာနော်မာဂရွာကမာဂချက်မှတ်တဲ့မူလေးချက်ကိုလက်ကင်ထားကိုယ်နှုတ်စိတ်သုံးပါတတိနဲ့ထိမ့်ပြီးတော့ဘဝမပြတ်အောင်ပါတယ်လေအပမဒိနာတံပါရိသာဘဝရဲ့ပုံပြတုတ္တိအတွက်လည်းပဲအပမဒိနာသမာရိတာအပမတောအမတံဗတံပမတောမိစုသောဗရံအပမဒနာမိယံတိဤပမတယဓမ္မတာအပမတောအပမဒတယဟအမတံဗရံမသိလံကိုရောက်စေတဲ့အကျင့်ကောင်းပဲပမတောပမဒဆိုရမိလျောတတဲ့ပုဂ္ဂိုလ်တွေကတော့သတိလွတ်တဲ့ပုဂ္ဂိုလ်တွေကတော့မေဇူနာဗရသီလံကိုရှောက်ကြတာနဲ့အတူတူပဲအပမတံသတိကောင်းတဲ့ပုဂ္ဂိုလ်တွေကွာရေပတ်ဘူးရေပတ်ဘူးရေပမတံယတမတသတိလွတ်တဲ့ပုဂ္ဂိုလ်တွေကတော့အသက်ရှင်ပြီမဲ့လည်းပဲဘဝမှာလူသေးတဲ့တူကြကုန်တယ်ဒါသမန်တို့ကြောင့်ဤမသမီးဓမ္မဝိနည်းရင်တရားသဖြင့်ဆောဆုံးမတဲ့ဒီဘုရားရှင်သာသနာတော်မှာအပမရိနအပမဒတရားလက်ကင်ထားပြီးတော့သမ္မာကိစ္စနေလုံးစုံကိုလို့ရမကိစ္စတွေကိုသမ္မာရိဒသမ္မာရိယဒကိုစီကိုစီပြည့်စုံအောင်အားထုတ်တော်မူနိုင်ကြပါစေကောင်းသတည်းဘိက္ခဝေယနောမြောအရှင်သာတုံအပမဒိနအပမဒတရားကိုယ်နှုတ်စေသုံးပါးကိုတတိနဲ့ထိန်းနိုင်တဲ့အတွက်ကြောင့်မကဝါမာကဆိုတဲ့ရွာတကြီးဟာဒေဝနသဒုမရိနတဝရိသနတ်နေရွာရှိကြတဲ့နာပေါင်းတော်တွင်သိထတံနမေဖြစ်သောကတော်ဆက်ရောက်တော်မူခဲ့ပြီတကားဒါသမတော်ကြောင့်ပန္တိတဉဏ်ရှိတဲ့ပညာရှိသူတော်ကောင်းတွေကပမတော်ပမဒတရားဟာဝိပတိမူလဘဝပြည့်ခြင်းရဲ့အကြောင်းအပမရောအပမရတရားကရသပတ္တိမူလဘဝပြည့်စုံခြင်းအကြောင်းဖြင့်ဘဒန္တတိချီးမွမ်းတော်မူကြတယ်ရဲ့လို့သတ္တလူနဲ့တော်ဆရာဘုရားရှင်သင်ဝောစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်အလောအပမဒိဋ္ဌသံပါဒိဋ္ဌပါဗျာခိုင်အီမပြီးရပါသို့အလုံးမြဝေပြီးတော့ခန္ဓာသိညာအောင်လိုက်ဆုံးဣဒံမေပုံညာသတိပုံညာဗောဓိညာနတ္တဗောဓိညာနတ္တပစ္စယပစ္စယဟောတုဟောတုအရှင်ဘိယအရှင်ဘိယရတ္ထိတော်တို့ဣသတိပုံညာဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဤကောင်းမှုသည်ဘောဤနောဤနအထာဝပဖြစ်ပါစေတည်းဤကောင်းမှုကုသောဖို့ကို32ဘုံရှင်လီကောင်းသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမျှဝေင့ပါကောင်း၏သောတော်များစွာသတ္တဝါတို့သည်ဤကောင်းမှုကို
ရှားသေးကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြအမြကိုကျော်ဤတော်တန်းစိန်တို့ဟာမှုထား၍တာယံတော်အရှင်န္ဒီယမိသားစုမှဓမ္မပုဇာလူတော်ငွေ10သိန်းကျဆက်ကလူရန်ပေးပါရန်ရေးစားစွာဖြင့်ပြိမာရကပြေးပါရယ်ခဏလေးအားလုံးဒါတို့သုံးချိန်ခေါ်ဆိုခြင်းပြုကြပါခင်ဗျာသာဓုသာဓုသာဓုဥဒေအောင်ဒေါတောင်းကြီးမိသားစုဩဇေယျမှာလူတော်ငွေတသိန်းကျဆက်ကပေးပါရန်လေးစားစွာအဖြစ်ပေးမှန်တကပြေပါရခင်ဗျာအလုံးသားတို့သုံးချိန်ခေါ်ဆိုခြင်းပြုကြပါရခင်ဗျာသာဓုသာဓုသာဓုဥက္ကင်စိုးတော်ပြုံးမိသားစုရောင်မြို့မှာနမောသမ္မာဓမ္မဗုဒ္ဓလူတော်ငွေတသိန်းကျဆက်ကလူတော်ပေးပါရန်လေးစားစွာဖြင့်ပေးမနက်ကပေးပါရယ်အလုံးသားတို့သုံးချိန်ကိုယ်စိတ်ယူပါပါသာဓုသာဓုသာဓုတိုင်းဆေးဆရာဆရာဦးချစ်လွင်ဒေါ်မြင့်မိသားစုကျမ်းမြို့မြို့မှနမောသမ္မာဓမ္မဗုဒ္ဓဆက်ကပေးပါရန်လေးစားစွာဖြင့်ပေးမနက်ကပေးပါရယ်ခင်ဗျာအလုံးသားတို့သုံးချိန်ပူဇော်ခြင်းပြုကြပါလားခင်ဗျာသာဓုသာဓုသာဓုစုစုပေါင်းကျွန်တော်တို့38,405ကျပ်ဖြစ်ပါတယ်ဆရာတော်ရှင်မြတ်ဖျားဖျားပြတော်တို့38,405ကျပ်ကိုကပ္ပယကရထံအနန္လူရန်တော်ပါရှင်မြတ်ဖျားအရှင်ဖျားအလိုရှိသောအခါမှာလူရှိရာအဆရာတို့ကိုပြန်လည်လူခံတော်မူပါရန်ဆောက်ထားခြင်းကြောလာကြတဲ့သူရဇနမမိတ်ဆွေပေါင်းသူတော်ကောင်းမှညီညာဖျားဖျားသာဓုသုံးချိန်ခေါ်ဆိုခြင်းပြုကြပါလားခင်ဗျာသာဓုသာဓုသာဓုကပို့ဆောင်ကြရအောင်မေတ္တာပို့ကြပါစို့သူတော်ကောင်းပေါင်းတို့ဗုဒ္ဓမြတ်စွာသာသနာကျောင်းဝါနေသို့လင်းပါစေမွန်မြေနယ်မှာသာသနာသာသနာဒုတေယဒုမာတာဝန်ရှိပါစေသာသနာအတွေ့ကိုဆောင်ရဲ့ထမြဲညီညာရှိပါစေလုံးလုံးများစွာတတဝါချမ်းသာကိုစိတ်မြဲပါစေသက်ရှိကြမ်းမှာစိတ်ချသာလိုရာဆန္ဒပြေပါစေသာဓုသာဓုသာဓု